မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကြမ်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်စက်တင်ဘာလ23ရက်တနင်္လာနေ့ညပိုင်းမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျမရွှင်ရွယ်ပါဒီကနေ့ညနာဆင်ကြားမယ့်သတင်းတွေကတော့ကုလသမဂ္ဂညီလာခံအစည်းအဝေးတွေကိုအန်ယူဂျီကျန်းမာရေးဝန်ကြီးအဖြစ်ဒေါက်တာဇော်ဝေစိုးတက်ရောက်ခွင့်ရတဲ့သတင်းနဲ့အတူရေးပေးသင့်ခဲ့တဲ့ကလောမျိုးခွေးရုပ်ဘူရာရွာအရေးပေါ်အကူအညီတွေလိုအပ်နေတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရကုန်စည်နှုန်းတွေနဲ့ပြည်တွင်သတင်းပြဖို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒါ့အပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါပါ။ကျူချမ်းနဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။ကျွန်မတော့ကျူချမ်းပါ။အမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပနေတဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံနဲ့ဆက်ဆက်တဲ့အစည်းအဝေးတွေကိုတက်ရောက်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစိုးဖိတ်ကြားခံရတယ်လို့သိရရှိပါရယ်။ကုလသမဂ္ဂညီလာခံနဲ့တွဲပြီးကျန်းမာရေးနဲ့ပတ်သက်တဲ့ sideline အစည်းအဝေးကိုတက်ရောက်ရတာဖြစ်ပြီးကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေစိုးနာမည်နဲ့ဖိတ်ကြားခံရတာဖြစ်တယ်လို့ဒေါက်တာဇော်ဝေစိုးကစက်တင်ဘာ22ရက်နေ့မှာပြောပါရယ်။လက်ရှိကျင်းပနေတဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံနဲ့ဆက်ဆက်တဲ့အစည်းအဝေးတွေကို Community Health နဲ့ဆိုင်တဲ့ကျန်းမာရေးကိစ္စတွေဆွေးနွေးဖို့ NUG အစိုးရကျန်းမာရေးဝန်ကြီးအဖြစ်ဒေါက်တာဇော်ဝေစိုးကိုကုလသမဂ္ဂကနေဖိတ်ကြားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကကျင်းပတဲ့ကုလသမဂ္ဂအထွေထွေညီလာခံနဲ့ဆက်ဆက်အစည်းအဝေးတွေကိုဒေါက်တာဇော်ဝေစိုးတက်ရောက်ခဲ့ပေမဲ့လည်းကျန်းမာရေးဝန်ကြီးတယောက်အနေနဲ့ဖိတ်ကြားတာမဟုတ်ပဲအင်္ဂလန်နိုင်ငံ UHC Commissioner အဖြစ်ဖိတ်ကြားတာကြောင့်တက်ရောက်ခဲ့ရတာဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းကလောမျိုးကခွေးရုပ်ဘူရာကျေးရွာကတိုင်ဖုန်မွန်နိုင်ရာခီကြောင့်ဖြစ်တဲ့ရေပင်မှာတရွာလုံးအတိုင်းအတာနဲ့ထိခိုက်ပျက်စီးမှုများခဲ့ပြီးအေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါရယ်။အင်ဂျီတရာကျော်ရှိတဲ့ခွေးရုပ်ဘူရာကစက်တင်ဘာ17ရက်နေ့မှာတိုင်ဖုန်မွန်နိုင်ရာခီကြောင့်မိုးတဲထန်စွာရွာသွန်းစင်မှာတောင်ဆောင်မြေသားတွေပဲ့ကျခဲ့ပြီးအင်ဂျီ30လောက်ပျက်စီးကရွာလန်းလဲသုံးမရအောင်ရေတိုက်စားခံထားတယ်လို့ဒေသခံတွေကပြောပါရယ်။ကျေးရွာမှာဒေသခံ400ကျော်ရှိပြီးလက်ရှိမှာတော့ရေပေးကင်ဆယ်ထောက်ပံ့ရေးအကူအညီရရှိမှုနည်းနေတာကြောင့်ဒေသခံတွေကတောက်တုံရင်နဲ့စားတောက်ကုန်ပြတ်လတ်နေပြီလို့လည်းသိရပါဗျ။ဒါအပြင်ရွာကမြေပြိုကျနိုင်သေးတဲ့အလားအလာရှိနေသေးတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါဗျ။ရွာကိုတွေ့တန်းထားတဲ့ရေပိုက်အလုံးကလည်းပျက်စီးသွားပြီးတရွာလုံးအတိုင်းအတာနဲ့ပြတ်လည်နေရချထားရလိုအပ်နေတယ်လို့ဒေသခံတွေနဲ့ကလောမျိုးကရပ်ဖတ်ဖွဲ့တချို့ကပြောပါဗျ။ပြန်လည်ထူထောင်ရေးနဲ့လက်တလောအခက်အခဲတွေကိုဖြေရှင်းနိုင်ရေးအတွက်စစ်ကောင်စီဌာနဆိုင်ရာတာဝန်ရှိသူတွေထံကိုစာပေးဖို့အကူအညီတောင်းထားကြပါတယ်။ကလောမျိုးကယာကီမုံတိုင်းရဲ့တက်ရောက်မှုကြောင့်မိုးတဲထန်စွာရွာသွန်းခရာကနေတောင်ကျရေတိုက်စားပြီးနေအိမ်တွေပြက်စီးကလူသေဆုံးမှုတွေလည်းရှိခဲ့ပါတယ်။လက်ရှိမှာတော့နှုံးမြေတွေကိုပရဟိတလှုပ်အားပေးအဖွဲ့တွေရဲ့အကူအညီတွေနဲ့ရှင်းလင်းနေကြပါတယ်။ခွေးရုံမူလာချေရွာကကလောရှုကန်သားကနေ၈မိုင်လောက်သာကွာဝေးပေမဲ့လမ်းတွေပြက်စီးနေတဲ့အတွက်အရပတ်ကူညီပေးအဖွဲ့တွေတိုက်ရိုက်မရောက်ရှိနိုင်တာကြောင့်အေးပေါ်ကူညီတွေလိုအပ်နေကြတာဖြစ်ပါတယ်။ခွေးရုပ်ဘူရာကအင်္ဂလိပ်ခေတ်လက်ကျန်ရထားဘူရာဟောင်းဖြစ်ပြီးမြင်းတိုင်းနဲ့ဆင်တောင်ဘူရာရဲ့အလွန်မှာတည်ရှိပါတယ်။ခီးသွွားအများပြလာရောက်လည်ပတ်တဲ့ကြေးရွာလည်းဖြစ်ပါတယ်။လက်ရှိမှာတော့ရေပင်းနဲ့မြေပြိုမှုပေးကြုံတွေ့ခဲ့ရပြီးတဲ့နောက်ဒေသခံတွေကတောက်တုံရေးစားနပ်ရေးခါရရှိရေးနဲ့ကျန်းမာရေးဆောင်ရှားမှုတွေအေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကပြောဆိုအကူအညီတောင်းခံနေကြတာဖြစ်ပါတယ်ရှင်။မြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်သွယ်မှုမြင့်တင်ရေးအတွက်ပြည်ရင်းသုံးငွေအိန္ဒိယရူပီနဲ့မြန်မာကျပ်ငွေအသုံးပြုမဲ့နည်းလမ်းတွေကိုဆွေးနွေးခဲ့ကြတယ်လို့အိန္ဒိယကုသံရောင်းဝယ်ရေးနဲ့စက်မှုဝန်ကြီးပီယူရှ်ကိုရဲကသူ့ရဲ့ Twitter လူမှုကွန်ရက်မှာရေးသားထားပါတယ်။
လာအိုနိုင်ငံဘီယန်ဂျင်းမြို့မှာကျင်းပတဲ့12ကြိမ်မြောက်အရှေ့အာရှထိပ်သီးစီးပွားရေးဝန်ကြီးများအစည်းအဝေးပြင်ပမှာအိန္ဒိယကုသံရောင်းဝယ်ရေးနဲ့စက်မှုဝန်ကြီးပီယူရှ်ကိုရက်ကစစ်ကောင်စီရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဒေါက်တာကန်စော်တို့စက်တင်ဘာ22ရက်နေ့ကဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်နိုင်ငံပြည်ရင်းသုံးငွေနဲ့ပေးချေပြီးကုံသွဲခြင်းအဖြစ်ငွေကြေးလဲလှယ်ဖို့မလိုအပ်တော့တာကြောင့်ကုန်ကြစရိတ်လျှော့ချနိုင်ဖို့မျှော်လင့်တယ်လို့လည်းဒေတာရင်းသတင်းတွေမှာဖော်ပြထားပါတယ်။ဒါအပြင်ဒီဆွေးနွေးပွဲမှာနိုင်ငံကုံသွဲရေးပူးပေါင်းဆောင်ရွက်ဖို့အလားအလာရှိတဲ့ကဏ္ဍတွေနဲ့လောလောဆယ်ကျင့်သုံးနေတဲ့အာဆီယံအိန္ဒိယကုံသွဲမှုဆိုင်ရာကုန်စည်သဘောတူညီချက်ကိုသုံးသပ်ဆွေးနွေးခဲ့တယ်လို့သိရပါပါရှင်။စက်တင်ဘာလ23ရက်တနင်္လာနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။ရန်ကုန်မြို့မှာဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာဦးဆောင်ပါဝင်တဲ့လူငယ်လေးဦးဖမ်းဆီးခံရပြည်တဲ့နောက်၅ရက်ကြာတဲ့ဒီအဆက်အသွယ်မရသေးကြောင်းတက္ကသိုလ်ကျောင်းသားဟောင်းများအင်အားစုအဖွဲ့ကကိုနန်းလင်းကမြစီမကိုပြောပါရတယ်။လုံခြုံရေးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာဆရာနာရှင်စန့်ကျင်ရေးလူထုလှုပ်ရှားမှုမှာဦးဆောင်ပါဝင်ကြသူတွေဖြစ်တဲ့လူငယ်မျိုးသား2ဦးနဲ့မျိုးသမီး2ဦးကစက်တင်ဘာ19ရက်နေ့ကစတင်ပြီးမိသားစုနဲ့အဆက်အသွယ်ပြတ်တောက်သွားတာဖြစ်ပါတယ်။အဲဒီနောက်မှာတော့ဒီလူငယ်လေးဦးကစစ်ကောင်စီရဲ့ဖမ်းဆီးချက်ကိုခံလိုက်ရတယ်လို့အတည်ပြုထားနိုင်ပြီဖြစ်ကြောင်းတာကတကျောင်းသားဟောင်းများအင်အားစုကစက်တင်ဘာ21ရက်နေ့ညပိုင်းမှာထုတ်ပြန်ထားပါတယ်။ဒီလူငယ်လေးဦးဖမ်းဆီးခံရပြည်တဲ့နောက်နောက်ဆက်တွဲအနေနဲ့စစ်ကောင်စီတပ်ကရန်ကုန်မှာရှိတဲ့နေအိမ်တချို့ကိုဝင်ရောက်စီးနှင်ရှာဖွေတာတွေလုပ်နေတယ်လို့သိရပါတယ်။စကောက်စီရဲ့ဖန်စီချင်းကိုခံလိုက်ရတဲ့လူငယ်လေးဦးကတာကတကျောင်းသားဟောင်းများအင်အားစုရဲ့တွဲဖက်တီထောင်သူအလွတ်တန်းဓာတ်ပုံသတင်းတော့ကိုစော်လင်းထုတ်ခေါ်ဖို့တာလူငယ်တပိတ်ကော်မတီရဲ့ဦးဆောင်သူကိုအောင်မင်းခိုင်ခေါ်မဲကြီးလူငယ်တပိတ်ကော်မတီရဲ့အဖွဲ့ဝင်မမမြင့်စုနဲ့နိုင်ငံရေးကျင်းသားဟောင်းမနှင်းဤခိုင်တို့ဖြစ်ပါတယ်။ဖန်စီခံရတဲ့ဆရာနာရှင်စန့်ကျင်သူလူငယ်လေးဦးကမြန်မာနိုင်ငံမှာစိတ်တုံးနေတဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အပါအဝင်လူ့အခွင့်အရေးလူ့ကုန်သိက္ခာနဲ့ဒီမိုကရေစီရေးအတွက်ဆရာနာရှင်ကိုလူထုတိုက်ပွဲနည်းလမ်းနဲ့ပြောင်ပြောင်ရဲရင်စွာအန်တုနေကြတဲ့အရေးတော်ပုံတက်သားတွေဖြစ်တယ်လို့တာကာသကျောင်းသားဟောင်းများအင်အားစုရဲ့စက်တင်ဘာ21ရက်နေ့ထုတ်ပြန်ချက်ကဆိုထားပါတယ်။ပြည်ခရက်ရပိုင်းကစကောင်စီကလုံခြုံရေးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာလက်မတွေပေါ်မှာတပိတ်ဖွဲ့စီရဲ့ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေကြဲကြဲပြန့်ပြန့်ပြန်လည်ထွက်ပေါ်လာချိန်မှာစကောက်စီကတံပြန်ဖန်ဆီးတာတွေကိုလှုပ်ဆောင်နေတာလည်းဖြစ်ပါရဲ့ရှင်ချင်းမင်းနယ်ထန်တလန်မြို့အတွင်းတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ကလက်နက်ကြီးပစ်ကိုတွေနဲ့ခုခံနေတယ်လို့ချင်းတော်လင်ရေးသတင်းရမျက်တည်စီကနေသိရပါဗျ။ထန်တလန်မြို့ရဲမှာရှိတဲ့နှစ်ချင်းဖရားကျောင်းလိုင်းဗီလာတဲခိုခန်းနဲ့မြို့ပတ်လန်တွေမှာစက်တဘာ22ရက်နေ့မနက်7နာရီလောက်ကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တနေ့တည်းမှာပဲရဲစခန်းအနီးအခြေစိုက်ထားတဲ့စခန်းတစ်ခုကိုချင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားတွေဆုတ်ခွာသွားတယ်လို့ချင်းမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူစလိုင်းထန်နေကမစ္စမာကိုပြောပါရယ်။တန်တလန်မျိုးရဲမှာရှိတဲ့စစ်ကောင်စီတပ်သားတွေကိုလေကြောင်းကနေရိတ်ခါနဲ့ခဲယံတွေချပီးပြီးမဲ့လဲထိရောက်မှုမရှိပဲရိတ်ခါအခက်ခဲနဲ့ကြုံတွေ့နေပြီးဖြစ်တယ်လို့စလိုင်းထန်နေကပြောပါရယ်။တန်တလန်မျိုးရဲမှာရှိတဲ့ NLD ရုံရဲစခန်းနဲ့ထွေအုပ်ရုံတွေမှာစစ်ကောင်စီတပ်သား90ကနေ100ဝန်းကျင်လောက်နဲ့တပ်ဆွဲထားပြီးတိုက်ပွဲဖြစ်ပွားနေတဲ့အချိန်ဒီမှာဟာခါမျိုးဘက်ကနေလက်နက်ကြီးနဲ့ပစ်ကူပေးနေတယ်လို့သိရပါဗျ။စက်တင်ဘာလ19ရက်နေ့မနက်ပိုင်းကစစ်ကောင်စီက White Wolf လေယာဉ်နဲ့တန်တလန်မျိုးရဲမှာရှိတဲ့သူတို့တပ်သားတွေစီကိုရိတ်ခေါ်ကူးထုတ်ချပေးခဲ့တာမှာချင်းပြည်အစိုးရတပ်ဖွဲ့တွေကနှစ်ထုပ်သိမ်းဆည်းရမိခဲ့တယ်လို့သိရပါဗျ။သိမ်းဆည်းရမိတဲ့ရိတ်ခါထုတ်တယ်မှာကလဘဲကော်ဖီငချောက်ဆန်နဲ့အတင်းစားဆန်ပြုတ်တွေပါရှိပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရိတ်ခါပြက်လက်နေပြီဖြစ်တယ်လို့ချင်းတော်လင်းရဲ့တပ်ဖွဲ့သတင်းရင်းမြစ်တွေကခန့်မှန်းသုံးသပ်ကြပါတယ်။ထန်တလန်မြို့မှာအိမ်ခြေ 2,000 ကျော်နဲ့လူဦးရေ 10,000 ကျော်နေထိုင်ခဲ့ပြီး2021ခုနှစ်စက်တင်ဘာလကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးနဲ့မိရှို့မှုတွေကြောင့်ဒေသခံတွေအားလုံးနှိစက်ရကြေးရွာတွေနဲ့အိန္ဒိယနိုင်ငံမေဇရန်ပြည်နယ်ဘက်ကိုထွက်ပြေးခိုလုံနေရပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယနီပြည်နယ်အဆက်ဖဲခုံးမြို့နယ်လက်တိန်ကြီးရွာကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့တာကြောင့်အသက်30အရွယ်အမျိုးသမီးတဦးသေဆုံးပြီးကလေးငယ်လေးဦးပါဝင်ဒေသခံကိုထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကသိရပါဗျ။ဖဲခုံးမြို့နယ်လက်တိန်ကြီးရွာကိုစက်တဘာ22ရက်နေ့ညနေ4နာရီလောက်မှာဘုံသုံးလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ဒေါ်ရင်ဝင်းအသက်32နှစ်ကသေဆုံးခဲ့ရတာဖြစ်ပါတယ်။ဒါအပြင်အသက်3နှစ်အရွယ်မောင်နေသူရမင်းအသက်7နှစ်အရွယ်တွေဖြစ်ကြတဲ့မဆုမြတ်သူမောင်ဟိမင်းထက်အသက်10ကျော်အရွယ်မောင်နေလင်းအောင်
မောင်ဝီယန်ထက်နဲ့အသက်88နှစ်အရွယ်ဒေါ်မူလန်အသက်42နှစ်အရွယ်ဒေါ်မူလဲအသက်29နှစ်အရွယ်ဒေါ်နွဲ့ရီနဲ့အသက်40အရွယ်ဒေါ်နန်းမြတို့တဟန်ရရှိခဲ့တယ်လို့ဒေသခံတွေကောက်ယူထားတဲ့အချက်လက်တွေရသိရပါတယ်ဒဏ်ရာသူတွေနဲ့မှာအသက်၈နှစ်အရွယ်မောင်ဟိမင်းထက်ကဝမ်ပိုက်မှာပြင်းထန်ဒဏ်ရာရရှိခဲ့ပြီးတော့လက်ရှိမှာတော့အသက်အန္တရာယ်မဆိုးရင်ရတော့ကြောင်းသိရပါတယ်။ဒီကြောင်းတိုက်ခိုက်မှုကြောင့်မြေကြီးတချို့လည်းပျက်စီးခဲ့ရလို့သိရပါတယ်။ရှမ်းကိအင်းမီမြေဆက်မှာလက်ရှိစစ်ကောင်စီတပ်နဲ့တော်လိုင်းပူပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေပေမဲ့ဘုံကျဲတိုက်ခိုက်ခံရတဲ့လက်တိန်ကြီးရွာကတော့တိုက်ပွဲဖြစ်ပွားရာနေရာတွေနဲ့ဝေးကွာနေပြီးတိုက်ပွဲနဲ့သက်ဆိုင်ခြင်းမရှိတဲ့နေရာဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တို့ကပြောပါတယ်။ရှမ်းကိအင်းမီမြေဆက်မှာလက်တလောဆင်ရေးချင်းတွေကြောင့်ဒီတွေအနေနဲ့စကောင်စီတရဲ့လေကြောင်းတိုက်ခတ်မှုအနေရကိုသတိပြုနေထိုင်ချဖို့ကိုလည်းတော်လိုင်းတပ်ဖွဲ့ဝင်တွေကပြောပါတယ်ပြီးကြတဲ့စက်တင်ဘာ9ရက်နေ့ညပိုင်းမှာလည်းဖဲခုံးမြို့နယ်ဘန်ကောက်စစ်ဘေးရှောင်စခန်းကိုစကောင်စီတပ်ကလေကြောင်းတိုက်ခတ်မှုလှုပ်ဆောင်ခဲ့တာကြောင့်ကျောင်းနေရွယ်ကလေး6ဦးနဲ့အမျိုးသမီး2ဦးစုစုပေါင်း10ဦးသေဆုံးခဲ့ရပါတယ်ရှင်ပြည်ရင်းသတင်းတွေကိုနားဆင်ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါနားဆင်လိုက်ရအောင်ပါရှင်Hezbollah အဖွဲ့ရဲ့စစ်တပ်ရေးလမ်းကြောင်းကိုပြစ်မှတ်ထားရင်ခေါင်းဆောင်မူပိုင်းရုတ်ရော့ပျက်စီးအောင်ဒီသတင်းပတ်ထဲမှာ Israel က Hezbollah အဖွဲ့ကိုပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ပေမဲ့ Lebanon အခြေစိုက် Hezbollah ရဲ့တိုက်ခိုက်နိုင်စွမ်းကိုဖြုတ်ခွင်းနိုင်တာမျိုးမရှိဘူးလို့စောင့်ကြည့်သူတွေကပြောပါတယ်တောက်ကြနေမှာလေဗနွန်တောင်ပိုင်းစင်ကျင်ဘုံအရက်က Hezbollah ရဲ့အမခံမြေကို Israel ကတိုက်ခိုက်ခဲ့ပါတယ်လဘနုံလှုပ်ရှားမှုအဖွဲ့ Red Wall တပ်ဖွဲ့ရဲ့အစည်းအဝေးကိုပြစ်မှတ်ထားတဲ့ဒီတိုက်ခိုက်မှုမှာ Hezbollah အဖွဲ့ဝင်16ဦးသေဆုံးတယ်လို့ဒီအဖွဲ့နဲ့နှိစက်တဲ့သတင်းရင်းမြစ်တွေအရသိရပါဗျ။အခုတိုက်ခိုက်မှုမတိုင်ခင်အင်္ဂါနေ့နဲ့ဗုဒ္ဓဟူးနေ့တွေမှာ Hezbollah ရဲ့အသုံးပြုတဲ့စာတိုပို့ပေးတဲ့ပေကြားကိရိယာတွေနဲ့နှလန်းသွားရေဒီယိုကိရိယာတွေကိုအပြတ်အမောက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးလူပေါင်း39ဦးသေဆုံးက3000နီးပါးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လေဗနွန်အာဏာပိုင်တွေကပြောပါရယ်။ဒီတိုက်ခိုက်မှုတွေအတွက်ရန်သူတော်အစ္စရေးကို Hezbollah ကအပြစ်တင်ပေမဲ့အစ္စရေးဘက်ကထင်မြင်ချက်ပေးပြောဆိုတာမရှိပါဘူး။ဒီတိုက်ခိုက်မှုတွေကြောင့်အစ္စရေးနဲ့ Hezbollah ကြားကနေဆက်ဖြတ်ကျော်တိုက်ခိုက်မှုတွေတစ်နှစ်နီးပါးအတွင်းမကြုံဘူးအောင်တင်းမာမှုတွေမြင့်တက်စေပါရယ်။အီရန်ကြောထောက်နောက်ခံတဲ့ Hezbollah အုပ်စုဟာဂါဇာစစ်မီးကိုအစပျိုးစေတဲ့အောက်တိုဘာလ9ရက်မှာအစ္စရေးကိုတိုက်ခိုက်ခဲ့တဲ့ပါလက်စတိုင်းလက်နက်ကိုင် Hamas အုပ်စုကိုထောက်ခံမှုကိုပြသရင်အစ္စရေးနဲ့နေစင်နီးပါးအပြန်အလှန်ပစ်ခတ်နေတာဖြစ်ပါတယ်မြန်မာရေးစိတ်တမ်းနဲ့ပထမတန်းတံပြန်ထောက်လန်ရေးစွမ်းရည်တွေနဲ့အတူအလွန်စီလုံးပြီးစီကန်းတည်ဝတ်တဲ့အဖွဲ့တရဲ့အဖြစ်တစ်ချိန်ကကိုယ်တိုင်ခုံယူခဲ့တဲ့အုပ်စုတစ်ခုကို History ထောက်လန်ရေးတွေကစိတ်ဝင်ထိုးဖောက်ပြီးနှောက်ယှက်နိုင်အောင်စီမံထားတယ်ဆိုပြီး American အခြေစိုက်မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးစနစ်အကြီးတန်းအသင်းဝင် Arnim Gree CM ကပြောပါတယ်စစ်တပ်ရဲ့ကိရိယာတွေပောက်ကွဲမှုဖြစ်တာဟာ Hezbollah ကိုမကြုံဘူးတဲ့တိုက်ခိုက်မှုပဲလို့အဖွဲ့အကြီးကဟက်ဆန်နာဆရလာကကြတာရင်းနေမှာပြောပြီးတော့အစ္စရေးအနေနဲ့ပြင်းပြင်းထန်ထန်ဒဏ်ခတ်ခံရပြီးအပြစ်ပေးခံရလိမ့်မယ်လို့ဆိုပါတယ်။ဒီဆက်သွယ်ရေးကိရိယာတွေပောက်ကွဲမှုကိုလက်တော့ပြန်ဖို့အတွက်တောက်ကြနေမှာပြုလုပ်ပြီးအစ္စရေးရဲ့တိုက်ခိုက်ခံရတဲ့အစည်းအဝေးဟာအစ္စရေးသိမ်းပိုက်ထားတဲ့ပိုင်းနက်တွေရဲ့အချက်အချာမှမြေပြင်စစ်ဆင်မှုတွေအတွက်စီမံချက်တွေရေးဆွဲဖို့လေ့လာကြတာဖြစ်တယ်လို့ Hezbollah ရဲ့နှိစက်တဲ့သတင်းရင်းမြစ်တရက်ကပြောပါတယ်။ဒီတိုက်ခိုက်မှုမှာရုံဝတ်တပ်ဖွဲ့အကြီးကြီးအီဘရာဟင်အကီနဲ့အခြားတပ်မှုတွေတေဆုံးပြီးအစ္စရေးစစ်တပ်ပြောခွင့်ရသူရေတပ်ဗိုလ်ချုပ်ဒန်နီယယ်ဟာဂါရီကတော့အစ္စရေးမြောက်ပိုင်းမှာ Hezbollah ရဲ့တိုက်ခိုက်မှုတရက်ဟာအခုတေဆုံးသူတွေစီစဉ်ညွှန်ကြားခဲ့တာပါလို့ပြောဆိုခဲ့ပါတယ် Hezbollah ဟာဂါလေလီအရက်ကအစ္စရေးထိန်းချုပ်ထားတဲ့ဧရိယာတွေစီစစ်ဝင်ထိုးဖောက်ဖို့ရည်ရွယ်နေတယ်။အစ္စရေးအရက်သားတွေကိုတပ်ဖြတ်တာပြန်ပေးဆွဲတာတွေလည်းလုပ်နေပြီးအော်တိုဘာလ9ရက်မှာဟာမတ်စ်တွေလုပ်ခဲ့တဲ့အတိုင်းပဲလို့ဟာဂါရီကထုတ်ပြန်ချက်မှာဆိုထားပါတယ်။ Hezbollah ရဲ့အထင်ကြီးလောက်စီကအကောင်ဆုံးရဝန်တိုက်ခိုက်ရေးသမားတွေဟာအဖွဲ့ရဲ့မြေပြင်စစ်ဆင်ရေးတွေကိုကုတ်ကဲနေပြီးတပ်စုတွေဟာအစ္စရေးမြောက်ပိုင်းကိုပုံမှန်ဆိုသလိုပြစ်မှတ်ထားကြပါတယ်။လေဗနွန်လီတာနီမြစ်မြောက်ပိုင်းကအဲရီတက်တွေရုတ်သိမ်းဖို့အစ္စရေးကတောင်းဆိုထားပေမဲ့ Hezbollah ကတော့လုံလုံလာလာညှဉ်းဆန့်ထားပါတယ်။အခုသတင်းပတ်တိုက်ခိုက်မှုတွေဟာ Hezbollah ရဲ့စိတ်တက်ရေးရကိုကြီးကြီးမားမားထိုးနှက်လိမ့်မှာဖြစ်ပြီးအဆင့်အသီးသီးမှာပျော့ကွက်ဟာကွက်နဲ့ယုံမားတန်တီးကလွန်ကဲမှုတွေပါဖြစ်လာနိုင်ကောင်းဖြစ်လာနိုင်တယ်လို့လေဗနွန်အခြေစိုက် Hezbollah ပညာရှင်နဲ့အက်တလန်နစ်ကောင်စီအကြီးတက်အဖွဲ့ဝင် Nicholas Blandfors ကပြောပါတယ်။
ဂျပန်နိုင်ငံမှာအခုနှစ်ထဲငလျင်တန်းကြုံထားခဲ့ရတဲ့ကျွမ်းဆွယ်ဒေသတစ်ခုမှာအခုရက်ပိုင်းမိုးကြီးမှုတွေကြောင့်ရေလွှမ်းမှုတွေနဲ့မြေပြိုမှုတွေဖြစ်လို့လူ6ဦးထပ်မံသေဆုံးတယ်လို့ပြည်တွင်းမီဒီယာတွေကစက်တင်ဘာလ23ရက်နေ့မှာဖော်ပြပါဗျ။ရေကြီးမှုတွေကြောင့်လူ6ဦးသေဆုံးတယ်လို့ NHK ရုပ်သံဌာနနဲ့တခြားသတင်းဌာနတွေကဖော်ပြသလိုတစ်ချိန်တည်းမှာပဲလူ2ဦးသေဆုံးပြီး5ဦးဟာနှလုံးခုန်မှုရုတ်တရက်ရပ်ပြီးအသက်ပါမရှူနိုင်တော့တဲ့အခြေအနေအောက်မှာရှိနေတယ်ဆိုပြီးမိသက်ဌာနအရာရှိတဦးက AFP ကိုပြောပါရယ်။နှလုံးခုန်မှုရုတ်တရက်ရပ်ပြီးအသက်ပါမရှူနိုင်တော့တဲ့အခြေအနေဆိုတာကဂျပန်မှာသေဆုံးပြီလို့ဆရာဝန်တယောက်ကအတည်ပြုနိုင်တဲ့အဆိုးဆုံးကြုံရမယ့်အခြေအနေမတိုင်မီအသုံးပြုတဲ့အသုံးလုံးတစ်ခုဖြစ်ပါရယ်။လူနှစ်ဦးပျောက်နေပြီးအခြားရှစ်ဦးရဲ့အခြေအနေကိုမသိရှိရသေးဘူးဆိုပြီးအီရှီကာဝါစီယန်စုရဲ့ဒေတာအစိုးရကပြောပါရယ်စက်တင်ဘာလ21ရက်နေ့ကစပြီးအီရှီကာဝါစီယန်စုမှာမိုးသေးကြီးမဲကြီးရွာပြီးအဲဒီစီယန်စုရဲ့အဝါကြီးမမြို့မှာ82နာရီအတွင်းမိုးရေချိန်540မီလီမီတာ21လက်မကျော်ထိရှိခဲ့ကဒါဟာနှိုင်းရှင်လေ့လာတဲ့ဒေတာအချက်အလက်တွေပြုစုပြီးတဲ့နောက်ပိုင်းအပြင်းထန်ဆုံးမိုးစတိုက်ရွာသွန်းမှုလည်းဖြစ်ပါရယ်အဲ့ဒီဒေတာဟာအခုနှစ်ဆပိုင်းတော့ကပြင်အား 8.5 အဆင့်ငလင်တစ်ခုတန်ကိုခံခဲ့ရပြီးအဲ့ဒီငလင်တန်ကြောင့်အဆောက်အုံတွေပြိုကျခဲ့ပြီးဆူနာမီလိုင်းတွေကိုဖြစ်စေခဲ့တယ်လို့အဓိကမီးလောင်မှုတစ်ခုကိုလည်းဖြစ်စေခဲ့တာဖြစ်ပါတယ်။လူပေါင်း384ဦးထပ်မံသေဆုံးခဲ့ရတဲ့နှစ်သက်ကိုနှစ်ငလင်ကြောင့်နေအိမ်တွေဆုံးရှုံးခဲ့ရသူတွေအတွက်တိစောက်ပေးထားတဲ့အရေးပေါ်အိမ်ခန်းနေရာမှာလည်းအခုရေကြီးမှုကြောင့်ရေလွှမ်းခံလိုက်ရတယ်လို့အီရှီကာဝါအစိုးရရဲ့စာရင်းတွေအရသိရပါတယ်။စက်တင်ဘာလ23ရက်နေ့မှာမိုးရွာသွန်းပြီးတဲ့နောက်အိမ်အောင်စု4000လောက်လျှက်စင်ပြီးပြတ်တောက်နေခဲ့တယ်လို့ Hokuriku Electric Power Company အရသိရပါတယ်။မြေပြိုမှုတွေကြောင့်လမ်းတွေပိတ်ဆို့သွားလို့စီရင်စုရဲ့နေမြေရပ်ဒေသ100ကျော်ဟာအဆက်ပြတ်တောက်ပြီးတိကျဖြစ်နေခဲ့တယ်လို့သိရပါတယ်။အသက်54နှစ်ရှိတဲ့ဝါဂျင်မာမြို့ဒေသခံအမျိုးသမီးတဦးဖြစ်တဲ့ Akimi Yamashita က EFV ကိုပြောပြီးတဲ့အခါမှာသူဟာစက်တင်ဘာလ21ရက်နေ့တုန်းကကားမောင်းနေတော့နိုင်ဝက်လောက်အတွင်းမှာရေတွေကလမ်းပေါ်လှိမ့်ဝင်လာပြီးချက်ချင်းဆိုသလိုသူကရဲ့အမြင်တဝက်လောက်ထိတက်လာခဲ့တယ်လို့ပြောပါရယ်ကျမမနေ့တော့ကဝါချင်းမမျိုးရဲ့အခြားဒေသခံတွေနဲ့စကားပြောခဲ့ပါရယ်အဲ့ဒီမျိုးမှာနေရတာကတကယ်ကိုစိတ်တော့ကရောက်ရတယ်လို့သူတို့ပြောကြတယ်တလို့ကြားရတော့ကျမမျက်ရည်လဲမိတယ်လို့ယာမရှိတာကပြောပါရယ်ငလင်းနဲ့ရေကြီးမှုတွေဟာရုပ်ရှင်ဇာတ်ကားတစ်ခုတည်းကလိုမျိုးဖြစ်နေတယ်လို့သူကပြောပါရယ်ဝါချင်းမမျိုးမှာစက်တင်ဘာ22ရက်နေ့တုန်းကအပိုင်းပိုင်းပြက်နေတဲ့တက်ကိုင်းတွေနဲ့အမြင့်ကျွနေတဲ့တစ်ပင်တွေဟာမြေတစင်းကိုဖျက်တိဆောက်ထားတဲ့တံတားတစင်းမှာလာပြီးစုပုံနေပြီးအဲဒီမှာအရှိန်ပြင်းပြင်းစီးဆင်းနေတဲ့အညူရောင်ရေတွေဟာတံတားအောက်ခြေနားထိရောက်လွန်နေပါရှိနေပါတယ်။ကေဇိုင်းလုတ်သားတွေနဲ့အတူပူပေါင်းလှုပ်ဆောင်ဖို့အခုသတင်းပတ်အကုန်မှာစစ်ဖက်တပ်ဖွဲ့ဝင်တွေကိုလည်းအီရှီကာဝါဒေသကိုလွှတ်ထားသလိုဒေသခံတောင်းတဲ့ခြေတို့ကိုလည်းဘေးလွတ်ရာရွှေ့ပြောင်းကြဖို့သက်ဆိုင်ရာတာဝန်ရှိသူတွေကတိုက်တွန်းထားပါတယ်ရှင်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းပေးပို့ချက်ကိုတင်ဆက်ပေးသွားမှာပါမြစီမဝန်တော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာဖြစ်ပါတယ်ရှင်ရေကြီးရေရှမ်းခဲ့တဲ့ဒေသတွေမှာမွေးအန်ဒီရဲနဲ့ပောက်ကွဲစီတက်တဲ့ပစ္စည်းတွေရဲ့အန်ဒီရဲကိုသတိပြုကြဖို့အပြည်ပြည်ဆိုင်ရာကြက်ချီနီကော်မတီ ICRC ကသူ့ရဲ့လူမှုကွန်ရက်မှာအကြံပြုတိုက်တွန်းထားပါတယ်မွေးအန်ဒီရဲကနေရှောင်ရှားနိုင်ဖို့ခြုံထူထပ်တဲ့နေရာအုပ်ပုံအပျက်စီးတွေနဲ့တွင်းတွေစတဲ့နေရာတွေမှာအဆိပ်ရှိတဲ့တံတဝါတွေခိုးအောင်နေနိုင်တာကြောင့်တည်ထားကြဖို့မွေးခိုးအောင်နိုင်တဲ့နေရာတွေကိုရှင်းလင်းဖို့ရှင်းလင်းတဲ့အချိန်မှာရာဘာလက်အိတ်တွေဝတ်ဆင်ထားဖို့ရှုံလွန်ထူတဲ့နေရာတွေမှာဘောင်းမီရှည်နဲ့လေရှည်ဖနက်အမာတွေဝတ်ဆင်ဖို့အကြံပြုထားပါတယ်။ဒါအပြင်မိုးကြီးရေရှမ်းမြေပြိုတာတွေကြောင့်ပောက်ကွဲစီတက်တဲ့ပစ္စည်းတွေမြေကြီးပေါ်ကိုပေါ်လာကမထင်မှတ်တဲ့နေရာတွေရွေသွားနိုင်တာကြောင့်မိမိတို့ကိုယ်တိုင်နဲ့ကိုယ့်ရဲ့မိသားစုတွေဒီအနေရကနေကာကွယ်မှုအချက်တွေကိုလည်းထုတ်ပြန်ထားပါဗျ။အပြည်ပြည်ဆိုင်ရာကြက်ချေနီကော်မတီ ICRC အနေနဲ့ရေဘေးသစ်မြန်မာပြည်သူတွေအတွက်နိုင်ငံတကာကအကူအညီတွေကိုပေးပို့နေသလိုတဘာဝဘေးအန္တရာယ်တွေဖြစ်ပေါ်လာချိန်မှာကြက်ချေနီနဲ့လာချမ်းနီလှုပ်ရှားမှုရဲ့ပူးပေါင်းဆောင်ရွက်မှုကတဆင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးနေတယ်လို့ဆိုထားပါဗျ။ ICRC အနေနဲ့လှုပ်ရှားမှုမိဖက်အဖွဲ့အစည်းတွေနဲ့ညှိနှိုင်းဆွေးနွေးမှုမပြတ်လှုပ်ဆောင်နေပြီးအထူးသဖြင့်ပြိပခဒဏ်ကြောင့်ထိခိုက်ခံစားရတဲ့နေရာတွေမှာရေဘေးဆိုင်ရာလုပ်ငန်းတွေလှုပ်ဆောင်စဉ်အတွင်းကြက်ချိန်ီစေနာရှင်လောအားရှင်တွေရဲ့ဘေးကင်းလုံခြုံမှုတည်ကြစေဖို့လှုပ်ဆောင်နေတယ်လို့ဆိုပါရယ်။အလားတူစစ်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာရေကြီးရေရှမ်းမှုဖြစ်ပြီးနောက်မြေမြုံမိုင်းတွေနေရာရွေ့နိုင်တဲ့အတွက်တတိပြုလိုက်နာရမယ့်စီကံချက်တွေကိုတော်လှန်ရေးအဖွဲ့အစည်းတွေကစက်တင်ဘာလ19ရက်နေ့ကထုတ်ပြန်တည်ပြထားပါရယ်။
စစ်ပွဲဖြစ်ပွားရာဒေသတွေမှာမြေပြိုတောင်ပြိုဓာတ်တွေကြောင့်မြုပ်ထားတဲ့မြေမြုံမိုင်းတွေနေရာရွေကပောက်ကွဲမှုတွေဖြစ်ပေါ်နိုင်တဲ့အထိအန္တရာယ်ရှိနေတယ်လို့ဆိုပါရယ်။ဒါကြောင့်မြေမြုံမိုင်းနဲ့ပောက်ကွဲစေတတ်တဲ့အန္တရာယ်ရှိပစ္စည်းတွေနေရာရွေသွားပြီးပောက်ကွဲစေနိုင်တဲ့အတွက်စစ်ပွဲတွေဖြစ်ပေါ်နေတဲ့ဒေသတွေမှာရေကြီးရေလျှံမှုဖြစ်ပွားပြီးနောက်ကုညီကယ်ဆယ်ရေးအဖွဲ့အစည်းတွေကဘေးကင်းလုံခြုံကြောင်းကြေညာပြီးမှသာလျှင်နေရက်တို့ပြန်ဖို့အရေးကြီးတယ်လို့အသိပေးချက်မှာဖော်ပြထားပါရယ်။နိုင်ငံတော်ဝန်ကရေကြီးရေလျှံမှုမှာတိုက်ပွဲတွေကြောင့်နေရက်ဆွန့်ခွာထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်တွေအပါအဝင်လူကိုယ်သိမ်းနီးပါးရေဘေးတင်ခဲ့ရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA ကစက်တင်ဘာလ20ရက်နေ့ကထုတ်ပြန်ထားပါရယ်။နေပြည်တော်စကိုင်းမန္တလေးမကွေးပဲခူးကရင်ကရင်နီမွန်ရခိုင်နဲ့ရှမ်းပြည်နယ်တို့ကမြို့နယ်ပေါင်း65မြို့နယ်မှာရေဘေးကြုံခဲ့ရတာဖြစ်တယ်လို့ဆိုပါရယ်။လက်ရှိအချိန်ထိသေဆုံးသူ300ကျော်နဲ့ဒဏ်ရာရသူ100နီးပါးရှိတယ်လို့လည်း UN OCHA ကဖော်ပြထားပါရယ်။ရေဘေးတဲ့ဒေသတွေဖြစ်တဲ့နေပြည်တော်မန္တလေးပဲခူးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကရင်နီပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်ပေါင်းဝင်တိုင်းနယ်ပြည်နယ်12ခုမှာလာမယ့်သတင်းပတ်အတွင်းမိုးဆက်ရွာမယ်လို့စစ်ကောင်စီရဲ့မိုးစလကစက်တင်ဘာလ21ရက်ကထုတ်ပြန်ထားပါတယ်။ပြည်ပရောက်မြန်မာရွှေပြောင်းအလုသမားတွေနဲ့နိုင်ငံသားတွေအပေါ်စစ်ကောင်စီကအလုသမားအခွင့်အရေးချိုးဖောက်နေမှုတွေကိုအပြည်ပြည်ဆိုင်ရာအလုသမားရေးရာအဖွဲ့ ILO အနေနဲ့ထိရောက်စွာအရေးယူပေးဖို့အမျိုးသားညီညွတ်ရေးအစိုးရအလုသမားဝန်ကြီးဌာနကတောင်းဆိုထားပါတယ်။ပြည်ပမှာရောက်ရှိနေတဲ့မြန်မာရွှေပြောင်းအလုသမားတွေနဲ့နိုင်ငံသားတွေအပေါ်အကြမ်းဖက်ဆဲဆုရဲ့အခွင့်အရေးချိုးဖောက်မှုပြည်내မှုတွေနဲ့ပတ်သက်ပြီးအသိပေးကြေညာချက်တစ်စောင်ကိုစက်တင်ဘာလ20ရက်နေ့ကထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။စကောင်စီအနေနဲ့နိုင်ငံသားငွေဖြည့်ဆည်းနိုင်ရတဲ့အတွက်ပြည်ပရောက်မြန်မာရွှေပြောင်းအလုသမားတွေရဲ့တမအာဇီဝချွေးနယ်စာကနေအတ္တမခေါင်းပုံဖြတ်ပြီးမိသားစုလွှဲပုံငွေရဲ့ဖြစ်အခြေခံလစာရဲ့25ရာခိုင်နှုန်းကိုလစဉ်ဒါမှမဟုတ်3လတစ်ကြိမ်သတ်မှတ်ထားတဲ့ဘဏ်နဲ့ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကနေတဆင့်လွှဲပို့ဖို့အတွက်ဖိအားပေးချက်ရှိတယ်လို့ဆိုပါရယ်။လိုက်နာဖို့ပြက်ကွက်တဲ့ပြည်ပရောက်မြန်မာရွှေပြောင်းအလုသမားတွေကိုပြည်ပကိုအလုံနဲ့ထွက်ခွာခွင့်ကာလအကန့်အသတ်ဖြင့်ပိတ်ပင်ခြင်းပြည်ပအလုတ်ကိုင်းအလုသမားတပ်သေးခံကံ OWIC ထုတ်ပေးမှုမပြုခြင်းနိုင်ငံကူးလက်မှတ်သက်တမ်းတိုးခွင့်မပြုခြင်းစတဲ့ပြင်းထန်တဲ့အရေးယူမှုတွေပြုလုပ်မယ်လို့ချင်းချောက်အကြက်ကင်ထားကြောင်းတွေးရှိရတယ်လို့ညညာချက်ထဲမှာဖော်ပြထားပါရယ်။အခုလိုဆောင်ရွက်တာတွေဟာတည်ဆဲဥပဒေဖြစ်တဲ့1999ခုနှစ်ပြည်ပလုတ်ကင်ဆိုင်ရာဥပဒေပါအေဂျင်စီများနဲ့အလုပ်သမားတွေရဲ့တာဝန်မှာပြဋ္ဌာန်းထားမှုမရှိတာကြောင့်ဥပဒေနဲ့ညီညွတ်မှုမရှိဘဲဥပဒေကိုကျော်လွန်ကမတရားဖိနှိပ်တဲ့လုပ်ရပ်ဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်အပြည်ပြည်ဆိုင်ရာအလုပ်သမားရေးရာအဖွဲ့ ILO အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့စစ်ကောင်စီရဲ့ပြည်ပရောက်မြန်မာရွှေပြောင်းအလုသမားနဲ့နိုင်ငံသားတွေအပေါ်အခြေခံလူအခွင့်အရေးနိုင်ငံသားအခွင့်အရေးနဲ့အလုသမားအခွင့်အရေးတွေကိုမိမျိုးစုံနဲ့ချိုးဖောက်နေမှုဖိနှိပ်မှုတွေပေါ်တားမြစ်ပေးဖို့နဲ့ကျူးလွန်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအ мян ဆုံးထိရောက်စွာအရေးယူဆောင်ရွက်ပေးဖို့တောင်းဆိုအပ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်ပြည်ပရောက်မြန်မာအလုသမားတွေကိုမိသားစုထံလွှဲပို့ငွေ25ရာခိုင်နှုန်းနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ဘဏ်တွေကနေတဆင့်လွှဲပို့ဖို့အတွက်ဆက်ယုံအလုံယုံတွေအထိဖိအားပေးလွှဲခိုင်းတာတွေပြုလုပ်နေတယ်လို့ပြည်ပရောက်မြန်မာလူသမားတွေကပြောပါရယ်လောက်ခလာစားတွေက25ရာခိုင်နှုန်းကိုတလချင်းဒါမှမဟုတ်3လတစ်ချိန်တရားဝင်ပန်းစနစ်ကနေတဆင့်လွှဲပို့နိုင်ပြီးမလိုက်နိုင်ရင်အဲ့ဒီအလုံသမားတွေကိုနောက်တစ်ချိန်ပြည်ပထွက်ခွင့်3နှစ်ပိတ်မယ်လို့စစ်ကောင်စီကပြောကြားထားတာဖြစ်ပါတယ်ပြည်ပနိုင်ငံအသီးသီးကိုအလုံသွားရောက်လုပ်ကိုင်းနေကြတယ်ရွှေပြောင်းလုံသားတွေကိုအခုလိုငွေလွှဲဖို့ဖိအားပေးချင်းချောက်ယုံတယ်မကပြည်တွင်းကလုံသားပို့ဆောင်တဲ့အေဂျင်စီတွေကိုပါ25ရာခိုင်နှုန်းလွှဲပို့ငွေစည်ရင်မတင်ပြနိုင်ပါကစေလွတ်ခွင့်ဆိုင်ငံတွေအထိပါစစ်ကောင်စီကလုံဆောင်နေတာဖြစ်ပါတယ်ဆက်လက်ပြီးဒီကနေ့နောက်ဆုံးရရှိထားတဲ့ကုန်စည်နှုန်းရွှေစင်းငွေစည်တွေကိုမြစီမဝန်တော်သားကုမြတ်သူရာကပြောပြပေးမှာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြင်ပပေါက်စေ9100ကျပ် Singapore Dollar ကိုစစ်ကောင်စီသတ်မှတ်စေ1625.8 ကျပ်ပြင်ပပေါက်စေ3835ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်စေ
2344ချက်ပြင်ပပေါက်ဈေး9525ချက်ထိုင်းပတ်တပတ်ကုန်စစ်ကောင်စီတတ်မှတ်ဈေး63.55ချက်ပြင်ပပေါက်ဈေး150.38ချက်မလေးရှားတဝင်းကိတ်ကုန်စစ်ကောင်စီတတ်မှတ်ဈေး900.98ချက်ပြင်ပပေါက်ဈေး1185ချက်ပေါက်ဈေးရှိပါတယ်ပေါ်ပြပါငွေလက်လက်နှုံတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုံတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့တင်းသတ်မှတ်စေ52,8838ချက်ပြင်ပပေါက်စေ68,000ချက်15ဘေးတစ်ချက်သားကိုရွှေကုန်တဲ့တင်းသတ်မှတ်စေ49,5348ချက်ပြင်ပပေါက်စေ63,500ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါရွှေစင်းနှုံတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုံတွေကတော့ဒီဇယ်တလီတာကို2,595ချက်၊ပရီမီယံဒီဇယ်တလီတာကို3,235ချက်၊အော်ဒိတ် 92 တလီတာကို3,060ချက်၊အော်ဒိတ် 95 တလီတာကို3,215ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတစ်ပိတ်သားကိုစစ်ကောင်စီတတ်မှတ်ဈေး9,980ချက်၊ပြင်ပပေါက်ဈေး13,500ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ဆက်လက်ပြီးဘတ်စင်ကနာအနေနဲ့မြစမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီတစ်ပတ်မှာတော့2029စစ်စင်ရေးရဲ့ရည်မှန်ချက်တရဖြစ်တဲ့ဆရာနာရှင်အမြင့်ပြည့်ရေးကိုအကောင့်ထဲမပေါ်နိုင်ခင်မှာကိုကန့်တက် MNDA ကဘားကြောင့်တိုက်ပွဲရက်ပြီးတရုတ်ကိုချောင်းဝင်ဆွေးနွေးပေးဖို့တောင်းဆိုရလဲဆိုတဲ့အကြောင်းနဲ့ပတ်သက်လို့မြစမသတင်းတော်ကျူချန်နဲ့သတင်းခန်းစီမံခန့်ခွဲမှု Editor ဦးစင်ဝင်တို့ကဆွေးနွေးထားကြတာကိုနားဆင်ကြမှာပါရှင်ဟုတ်ကဲ့မင်္ဂလာပါဆရာဦးစင်ဝင်ရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုကန့်တက် MNDA ကပေါ်တော့ဒီ NUG နဲ့မပူးပေါင်းတဲ့အချက်အပါအဝင်ပေါ်လေးဒီတောင်ကြီးတို့မန္တလေးတို့ကိုရှေ့ဆက်မတိုက်တော့ဘူးတရုတ်ကကြောင်းဝင်ပေးပါဆိုရဲတောင်းဆိုချက်ပါတဲ့စာကိုဒီ September 16ရက်နေ့မှာထုတ်လာတယ်ပေါ့နော်အဲ့စာထုတ်ထုတ်ချင်းမှာပဲတော်တော်လေးခရက်ရိုက်သွားခဲ့တယ်ပြီးတော့တကယ်တော့ဒီစာကဒီ September ပထမပတ်လောက်မှာတခါ publish လုပ်ခဲ့ပူပြီးသားပေါ့နော်ဒါပေမဲ့အဲ့တော့ကနိုင်ပိုင်းအတွင်းကိုကန့်ကပြန်ပြီးတော့ဖြုတ်ချသွားလို့အဲ့စာအတူတူလို့ဘာလို့လို့ထင်ခဲ့ကြတာမျိုးရှိတယ်ပေါ့နော်အဲဆိုတော့အခုမှဒီစာကိုဘာကြောင့်ပြန်ပြီးတော့ publish လုပ်တယ်လို့ယူဆသလဲရှင်ဒီကြီးညာချက်ကကျွန်တော်အမြင်တော့ဒေါ်လာဘက်ကရောစစ်ကောင်စီဘက်ကရောတရုတ်ကရောဟောပေးခြင်းနဲ့ message တင်စကားတွေပါတယ်လို့ညီပါတယ်ကြီးညာချက်နံပါတ်1ကကိုကန့်နိုင်ငံတော်ကနေခွဲမထွက်ဘူးနိုင်ငံတော်အာဏာမလုဘူးပြောရရင်တော့မဟုတ်အာဏာကိုယူဘူးနောက်လွတ်လပ်ရေးရယူပြီးတော့နိုင်ငံသစ်ထူထောင်တာမလုပ်ဘူးဆိုတဲ့အာမခံချက်ပေးတယ်။နံပါတ်2ကတရုတ်နဲ့မြန်မာကိုစန့်ကျင်တဲ့နိုင်ငံများအတိုင်းဝိုင်းနဲ့မပူးပေါင်းမဆက်ဆံဘူးမဟာမိတ်မလုပ်ဘူးဆိုတာပါတယ်။ဒါကတော့တရုတ်မကြိုက်တဲ့အမေရိကန်နဲ့အနောက်နိုင်ငံတွေနဲ့မပူးပေါင်းဘူးမဟာမိတ်မလုပ်ပါဘူးလို့ပြောတာပဲ။ geopolitics ပေါ့နော်။ကမ္ဘာမှာအာတရုတ်ရုရှားUN စတဲ့ဝင်ရိုးစွမ်းတစ်ခုဖြစ်လာခဲ့တဲ့အခါကျတော့သူနဲ့အင်းအားပြိုင်နဲ့အမေရိကန်နဲ့အနောက်နိုင်ငံတွေပေါ့နော်အဲ့တော့ပြောရရင်အမေရိကန်မကြိုက်တဲ့အုပ်စုနဲ့သူမပေါင်းပါဘူးဆိုတဲ့နံပါတ်3ကတော့ NUG နဲ့စီရေးနိုင်ငံကြီးပူးပေါင်းတာလုံးဝလုပ်မှာမဟုတ်ဘူးဆိုတဲ့မန္တလေးနဲ့တောင်ကြီးတွေကိုဝင်တိုက်မှာမဟုတ်ဘူးဟုတ်လားပြောရရင်တော့မန္တလေးကလေပိုင်းနိုင်စစ်ဌာနချုပ်အခြေဆိုင်တဲ့မြို့တောင်ကြီးကရှေ့ပိုင်းနိုင်စစ်ဌာနချုပ်အခြေဆိုင်တဲ့မြို့ဒီကြေညာချက်ကိုကြည့်လို့ရှင် MMD ကတရုတ်ရဲ့မူတိုင်းလုတ်ပါမယ်ဆိုတာကိုလူသိရှင်သာထုတ်ပြောလာကြတာဖြစ်တယ်တရုတ်ရဲ့မူလို့ပြောလို့ရှင်ကျွန်တော်တို့တရုတ်နိုင်ငံသားဝန်ကြီး Mr. Wang Yi နေပြည်တော်ရောက်လာတုန်းကပြောသွားတယ် C3C ဆိုတာကတရုတ်ရဲ့မူပဲအဲ့ဒီ C3C က
မြန်မာပြည်မှာပြည်တွင်းတည်ငြိမ်မှုကင်းမဲ့တာနဲ့ပြည်တွင်းစစ်ဖြစ်ပွားလို့မရဘူးဆိုတဲ့စီနောက်စီတစ်ခုကဒေတာတွင်းလမ်းကြောင်းကနေကင်းကွာလို့မရဘူးဆိုတဲ့စီနောက်စီတစ်ခုကတော့ပြည်ပအင်အားစုတွေထင်းတယ်လို့စိတ်ဝင်ရောက်ဆွတ်ဖက်မှုမပြုဘူးဆိုတဲ့ဟာပြောရရင်တရုတ်က MNDAA ကိုမှမဟုတ်ဘူးသူ့နယ်စပ်ထိတွေ့တဲ့ ERO တွေပြောရရင် MNDAA, DNLA, KIA စတဲ့ဒီအဖွဲ့တွေအကုန်လုံးဖိအားပေးတယ်ဒီအနေလေးဆိုရင်သူကတိုက်ပွဲတွေဆက်ဖို့လို့ရှိရင်စိုးတဲ့အကျိုးဆက်တွေခံစားရမယ်ဆိုပြီးတော့တစ်ဖက်လက်နဲ့တရုတ်ကစတိတ်မန့်ထုတ်တယ်ပြရားပေးတယ်။နောက် MNDA တိုင်းထားတဲ့နယ်မြေတွေဆိုရင်ဇာနတ်စေဝါဇာနတ်ရိတ်တာတွေအဝင်ရလမ်းတွေပိတ်မယ်ဆိုတော့နော်ချိန်ကြောက်တာမျိုးတွေလုပ်တယ်။ဒါအပြင်မဲ့ gate တွေပိတ်ပစ်တာနောက်တစ်ချက်ကတော့ဒီတိုင်းသားဖွဲ့တွေရဲ့အကျိုးစီးပွားတွေကလည်းတရုတ်နိုင်ငံတွေမှာသူတို့ရဲ့ SX တွေရှိတာဟုတ်เนาะသူတို့ကဟိုမကင်းရမကင်းကြောင်းလုပ်ငန်းကိုင်ငန်းတွေအေးလုပ်ကြရတာရှိတယ်အဲ့ဒါတွေကိုသူကဖျက်တောက်မယ်ဆိုတဲ့ပြရားတွေပေးတာပေါ့ချုပ်ပြီးပြောရင်ဒီရုပ်ကဒိုင်းနာဒေါ်လာရင်းတက်တဲ့ ERO တွေကိုစစ်ကောင်စီကိုမဖြုတ်ချဖို့ပြောတာပဲเนาะနေပြီးတော့တိမ့်နေပြီးမလုံနဲ့ပေါ့ကိုယ်နေမှာပဲကိုယ်နေဆိုတဲ့ဟာမျိုးကိုယ်နေကိုရဟောပြီးပြီဆိုတဲ့ဟာတံပူတော့နာနာနဲ့မယ်ဆိုပြီးနော်လောရတဲ့တိုက်ပွဲတွေဆိုင်းသွားတာရပ်သွားတာမျိုးဖြစ်တယ်သူတပြင်းတော့ရှမ်းပြည်မှာဆက်တိုးမဲ့တိုက်ပွဲတွေလုပ်ဖို့ဟာအခက်အခဲဖြစ်တယ်နောက်ဟိုစီရေးရအန်ယူဂျီနဲ့MNDAA ပူပေါင်းဆောင်ရွက်မှုမရှိပါဘူးမလုပ်တော့ပါဘူးဆိုတဲ့အခါကျတော့တချို့သောအပိုင်းတွေစီရေးပူပေါင်းဆောင်ရွက်မှုမှာပါဟိုရပ်ဆိုင်းရတဲ့ဟာကိုဒီရှိမှာပဲလေဆက်ရှိရနေရထုတ်ထားတယ်အဲ့ဒီထုတ်ပြန်ချက်မှာပေါ့လေဒီ MNDAA ကိုကန်ကဒီတိုက်ပွဲကိုဆက်မတိုက်တော့ဘူးဆိုတော့အပေါ်မျိုးပါတယ်ပေါ့နော်ဒါပေမဲ့ဒီ MNDAA အပါဝင်ပေါ့လေညီနောင်၃ဖွဲ့ကဟို2029စစ်စင်ရေးအစပိုင်းမှာအစပိုင်းကြေညာချက်တဲမှာပေါ့နော်မြန်မာပြည်သူတရက်လုံးလိုလားချက်ဖြစ်တဲ့စစ်အာဏာရှင်အမြင့်ပြည့်ရေးဆိုတာလည်းပါတယ်ပေါ့နော်နောက်ပြီးတော့ဒီအဲ့ဒီ November 29ရက်နေ့မှာတဲ့ဒီ2029စစ်စင်ရေးကြီးကိုတနိုင်ငံလုံးအတိုင်းအတာနဲ့ဖော်ဆောင်သွားမယ်လို့ထပ်ပြီးတော့ထုတ်ထားတာရှိတယ်ပေါ့နော်အခုအချိန်နေဆိုလို့ရှိရင် TNLA နဲ့ AA ကတိုက်ပွဲဖြစ်နေစေအချိန်ပေါ့နော်ဒါပေမဲ့ဒီ MNDAA တပ်ဖွဲ့တဲကဘာဖြစ်လို့ဒီလိုမျိုးစစ်ပွဲရပ်ဖို့ဆုံးဖြတ်ချက်ချလိုက်တာလို့ယူဆသလဲရှင်အဲ့ဒါကတော့နှစ်ပိုင်းရှိတယ်ဗျတစ်ပိုင်းကတော့မှန်တယ်တရုတ်ရဲ့ဖိအားကိုလိုက်ရောပါတယ်တရုတ်ကလည်းတော်လေးကိုဖိအားပေးတာအဲ့ဒီပုံမှာလိုက်လောလိုက်ရတာပေါ့မလွဲတာမရှောင်တာပေါ့နောက်တစ်ပိုင်းကကြတော့လေသူအဖွဲ့စည်းကိုနိုင်ကိုကအကန့်တတ်တွေဖြစ်တဲ့အခါကြတော့နော်စစ်ကိုထတ်ကျယ်ဖို့ဟိုမလွယ်လောတာပေါ့စွန့်စားအားစွန့်သားပင်အရမ်းများတဲ့ဟာမျိုးဖြစ်တဲ့အတွက်ဒါတွေလည်းပါတယ်လို့ကျွန်တော်ကြည်ကြဲပြတ်ပြတ်ပြောရင်တရုတ်ဖိအားလို့ပြောရင်ဒါဦးတန်းရွှေရဲ့လက်ထက်ကစလိုက်တဲ့ပြဿနာပဲဒီမြန်မာဘက်ကမူအဖြစ်သဘောတူထားတဲ့တရုတ်နိုင်ငံရဲ့ရာဝင်းတစ်ခုလမ်းကြောင်းတစ်ခု one belt one road စီမံကိန်းနဲ့ဒါဆက်သွယ်နေတယ်။ဥပမာပေါ့အဲ့ဒီစီမံကိန်းရဲ့တစိုက်တည်းဒေသကအဲ့ဒီပြောရလို့ရှိရင်တရုတ်ပြည်ကိုမင်းကနေရခိုင်ပြည်တွေကရခိုင်ပြည်နယ်တွေကကြောက်ဖြူအထူးစီပွားရေးဆောင်နဲ့မန္တလေးရန်ကုန်မြို့ကြီးတွေဒါယထာလန့်ချိတ်ဆက်ဖို့ဒါကိုတရုတ်ကကြည်မှန်းတာ။တရုတ်ကသူ့ရဲ့ BR တိုင်းအကောင့်တွေပေါ်ကြီးရမြန်မာပြည်မှာစစ်ဖြစ်နေလို့မငြိမ်မသက်ဖြစ်နေလို့မရဘူးအဲ့ဒါဆိုအကောင့်တက်ပေါ်လို့မရဘူးအဲ့ဒီတော့ तू ကအဲ့ဒီစီမံကိန်းကြာရောက်တဲ့အမှရှမ်းမြောက်မှာဆိုရင် तू ထိန်းချုပ်လို့ရတဲ့အဖွဲ့တွေဟဲ့လားဖြစ်စေခြင်းနဲ့ဗမာဒေသဆိုရင်လည်း तू ထိန်းချုပ်လို့ရတဲ့အဖွဲ့တွေလို့ချင်အခုကအဲ့ဒီအချိန်လေးရောက်အောင် तू ကအတင်းပေါင်းသွင်းနေတာနော်တိုင်းရင်းသား ERO တွေရောအန်ယူဂျီအရောကဒီအချိန်လေးကြားရနေပြီးတော့ကြည်ပြီးတော့လှုပ်ရှားနေဥပမာဒီ MNDAA ပါတဲ့မြောက်ပိုင်းမဟာမိတ်၃ဘွဲ့ဆိုရင်2029စစ်စင်ရေးစမယ်ဆိုတော့သူတို့ကြေညာတဲ့တည်းမှာကြားဖြန့်တိုက်ဖြက်ရေးသူကတိုက်ပွဲပေါ်မယ်ဆိုတာဒါရောမိမောင်းတော့ပြီးကြေညာဒါကဘာဖြစ်လို့လဲဆိုတော့တရုတ်ဆိုရကြိုက်တယ်နော် join တော့ဒီဟာကိုတည်ပြီးတော့တိုက်ရတယ်အဲ့လိုတိုက်လာပြီးတော့နိုင်လာပြန်တော့လေဒီ hiking ဆွေးနွေးပွဲမှာတရုတ်ကပြရားပေးတာ2024 January လားဟလားဒီရိုက်ကင်းစနေဝက်ပြဖို့ဒါပြရားပေးတာရှိစစ်ပွဲတွေစစ်ရပ်ဖို့ပေါ့ဗျာပြောရလို့ရှိရင်အဲ့ဒီဘလို့မှဒီစစ်ကောင်စီဒီကနေပြီးတော့တိုက်လာလို့ဘလို့မှရလို့မရဘူးဆိုတာဒီတော့မှသူခွင့်ပြုရတဲ့ဟာ
အဲ့ဒီလိုမျိုးဖိအားတွေကြားရပဲကိုကန့်က MMD ကသူတို့တင်ထားတဲ့ကိုကန့်ဒေတာနဲ့နည်းပြီးတစ်ဆက်တစ်ဆက်တည်းရှိနေတဲ့ဒီရမခအခြေဆိုင်တဲ့လာရှိုးကိုသူကတိုက်ခိုက်တင်ပိုက်နိုင်ခဲ့တယ်။ DNA လေးကလည်းနောက်ချိုကြောင်မဲ့မိုးကုတ်တာတွေကိုတင်ပိုက်နိုင်တယ်။တရုတ်ကဖိအားတွေရှိနေတော့သူတို့လာရှိုးကိုမသိခင်မှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာ MND ကကွန်မြူနတီပါတီရဲ့နှစ်ပတ်လည်ကြောင်းအပြည့်ရပါတယ်ဆိုတာမျိုးကြေညာခဲ့တယ်။နော်နောက်ပြီးတော့မသိညသေးတဲ့လာရှိုးနဲ့ရမခကိုသိပြီးသားပုံစံမျိုးသူတို့ပရိယံတုံးပြီးတော့ကြေညာပြီးတော့နောက်ဆုံးကြအောင်ပြင်သွားခဲ့အခုလည်းသူကစစ်မြေပြင်ချဲ့တွင်မှာချဲ့တွင်တာတွေမလုပ်ပါဘူးเนาะမိမိကိုယ်ကိုခုခံကာကွယ်ခွင့်နဲ့စစ်မှန်တဲ့ကိုယ်ပိုင်အုပ်ချုပ်ရေးရပြီးကိုယ်ပိုင်အုပ်ချုပ်ခွင့်ရရေးဆိုတဲ့အချက်ကိုထည့်ပြောတာဒါကဘာလဲဆိုတော့လာရှိုးပါဝင်သူတိန်းထားတဲ့နေတွေကိုစစ်ကောင်စီတပ်ကလာထိရင်တော့ပြတ်တုတ်ပြတ်မယ်ဆိုတဲ့သဘောပဲအခုချိန်ညာကြတာတရုတ်ကြီးကပြားတိတ်ကြီးလာတော့သူတို့လောက်ရကန်ရတာတွေတုံရဆိုင်းရရရတာတွေဖြစ်လာတာပေါ့နော်နောက်တစ်ဖက်မှာတော့သူတပ်ဖွဲ့အနေထားတွေနဲ့ဆိုင်းတယ် MND ကကိုကတ်ဒေတာလုံးဒေတာတစ်ခုလုံးဖြစ်တဲ့လောက်ကင်ချင်းရွှေရောတာမွန်းညက်ဂျူကုတ်ပန်ဆိုင်ကုံချံမုံကိုကွန်းလုံးတိတ်ကြီးတို့ပြင်လာရှိုးလိုမျိုးကြီးတော့တိတ်ပြီးသားဖြစ်တော့သူရဲ့စီရေးရှိမှန်ချက်ကပြည်ပြီလို့ပြောလို့ရတယ်။မန္တလေးဆင်းဖို့အမာဒေတာအလဲပိုင်းတူပြင်းတဲ့ဒေတာကိုဆင်းဖို့ဆိုတာသူ့အတွက်ဒါစွန့်စားရတာအားကြီးတယ်။သူ့တပ်တွေအတွက်ကယာတိရူအဆမတူတော့တဲ့နေမျိုးကိုလွှတ်ရတဲ့အမျိုးဖြစ်ဘူး။အဲ့ဒီတော့သူကတရုတ်ရဲ့သဘောထားကိုစန့်ကျင်ပြီးနေမျိုးတွေထတ်ချက်ထတ်သိမ်းတာလုံမလား။နော်သိမ်းထားတဲ့နေမျိုးတွေကိုပဲအုတ်ချုပ်ရေးရန်နေရပြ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 ပေါ်ဆောင်တာလုံမလားဆိုတော့ဒါသူရွေးချယ်လိုက်တာကတရုတ်ရဲ့စကားနားထောင်ပြီးတော့သူအုတ်ချုပ်ရေးရန်နေရပြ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 လို့ပို့ဒါအကောင်းဆုံးလို့သူရွေးချယ်ယူဆလိုက်တယ်လို့ကျွန်တော်ကသုံးသပ်တယ်ဒါပေမဲ့ဒီညညာချက်ကြောင့်စစ်ကောင်စီကတရုတ်နဲ့လုံးဝပင်းသွားမလားအဲ့လိုလည်းမဟုတ်ဘူးစစ်ကောင်စီကလည်းတရုတ်စကားနားထောင်တာတော့မဟုတ်ဘူးဥပမာအခုဘူရပိုင်းမှာဘယ်တိန်ဒီလာရှိုကွန်လုံဒီဒေသတွေကိုသူကစစ်ကောင်စီကပေးမှာမဟုတ်။နောက်ဒီမြောက်ပိုင်းမှာမိတ်တုံးပွဲကိုအကြမ်းဖက်အုပ်စုကြီးညာလိုက်တယ်။အဲ့တော့နိုင်ငံရေးရှင်နေပွဲစကားဝိုင်းကိုတက်လာမှာမဟုတ်ဘူး။ဒါအပြင်ပဲလာရှိုကိုစစ်ကောင်စီတပ်ကဘုံကျဲနေနော်။အဲ့တော့သူဒီပြိပခါကတော့သူကသူတော့ရှိနေမှာပြောင်းနေတာတွေပြောင်းသွားပြီးတော့မပြောင်းတဲ့ဟာတွေမပြောင်းလဲပဲတရုတ်ကလူချင်းနဲ့ဆွေးနွေးပွဲဆိုတဲ့ဟာတော့ကျွန်တော်တော့မမြင်သေးပါဘူးဒီတလောဒီလာရှိုးပုံကျဲတိုက်ခိုက်မှုမှာလည်း MNDA တုတ်ပြန်ချက်တက်မှာတွေ့ရတာဆိုလို့ရှိရင်ဒီလိုမျိုးသူတို့ရဲ့ထိန်းချုပ်ထားတဲ့နေမျိုးတွေကိုပုံကျဲတိုက်ခိုက်နေတာကငင်းချမ်းမှုလိုလားတာကိုပြက်ပြားစေမယ်ဆိုပြီးတော့သတိပေးတဲ့ပုံစံမျိုးထုတ်တာလည်းတွေ့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကလေးကြာအဲ့ဒီထုတ်ပြန်ချက်တက်မှာပါတဲ့ဒီ NUG နဲ့နိုင်ငံရေးစစ်ရေးမပူးပေါင်းဘူးလို့ပေါ်တင်ပြောလိုက်တဲ့ကိစ္စပေါ့နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဒီဝေဖန်မှုတွေတော်တော်လေးရှိတယ်ပေါ့နော် NUG ကတော့ဒီတော်လင်ရေးအဖွဲ့အစည်းတိုင်းနဲ့ချိတ်ဆက်နိုင်ဖို့စ조사နေတယ်လို့ပြောထားတာရှိရယ်ဆိုတော့ဒီကိုကန့်ရဲ့ထုတ်ပြန်ချက်ကNUG ရဲ့နိုင်ငံရေးကုန်သိခါကိုရောထိခိုက်သွားစေမလားပေါ့နော်NUG နဲ့စီးရေးနိုင်ငံရေးမဟာမိတ်လို့ပြောလို့ရတာက K3C ပဲရှိတယ်ဗျ K3C APS ရဲ့ပါเนาะအဲ့လိုတောင်ပိုင်းအဖွဲ့ပဲအဲ့ဒီတော့မြောက်ပိုင်း၃ဘွဲ့အထူးဘောနဲ့အဆက်ဆက်လုံးဝထိတွေ့မှုမရှိလားဆိုအဲ့လိုတော့လည်းမဟုတ်ဘူးအဲ့လိုဆိုတော့ဘုံရန်သူကစစ်ကောင်စီဆိုတော့ဒါပူပေါင်းပြီးတော့တိုက်ကြရမယ်တယောက်ကလိုအပ်ချက်ကိုတယောက်ကဖြည့်ဆည်းပြီးတော့တိုက်ကြရမယ်နောက်ပြီးတော့ CA ဟန်ချက်တွေကိုဟိုညီအောင်လုပ်ကြရမယ်ဒါတွေကတောင်ပိုင်းရောမြောက်ပိုင်းရောဟိုဆက်ဆက်ရှိကြစစ်စစ်ပြောရရင်တော့စီရေးပူပေါင်း coordination ပေါ့ပူပေါင်းဆောင်မှုရှိတယ်။ဘာမရှိလဲဆိုတော့အဓိကတော့ political pact မရှိတာပေါ့နိုင်ငံရေးသဘောတူညီချက်ဟမ်အနာဂတ်ဘယ်လိုတည်ဆောက်မယ်လို့မှသိချာသဘောတူညီချက်မရှိဘူး။အန်ယူဂျီကဒီ federal democracy လမ်းကြောင်းအတွက်စဉ်သင့်ဖြစ်နေပြီးဆိုတာမျိုးပုံဖော်ဖို့တိုင်းသားအဖွဲ့တွေအားလုံးနဲ့မာမိတ်ဆက်ဆံရေးသူဂျိုးပန်းနဲ့သူစာဖြစ်စာထောင်နဲ့2021တည်းကဒါကြောင့်လည်း
ပေါ်လာတာတော့ KNU, KNO, CNF, KMPP, ABSDF ဒီဘွဲ့တွေနဲ့အဲမဟာမိတ်ဆက်ဆံရေးဖိုင်ဖိုင်မှမှရှိလာခဲ့ MNDAA နဲ့ DNL လေးတို့ဒီဆက်ဆံရေးပြောလို့ရှိရင်ကျွန်တော်အမြင်ကတော့စီးရေးဆက်ဆံရေးဒါကြောင့်လည်းဒီကြားထဲမှာကဘာလဲဆိုတော့ပမာဒေါ်လာရေးဘွဲ့တွေဆိုတဲ့ PPL လေးတို့မန္တလေး PDF တို့เนาะဒီຢာတွေကိုရှမ်းမြောက်ဘွဲ့တွေကနေပြီးတော့စစ်တင်နံပေးတယ်လက်နက်ပေးတာတွေရှိတယ်เนาะ Now ဒီရှမ်းမြောက်ကတိုက်ပွဲတွေမှာအန်ယူဂျီဒီလက်အောက်ခံအဖွဲ့တွေဒီဝင်တိုက်တာတွေရှိခဲ့2024 April 30ရက်ကအန်ယူဂျီ3နှစ်ပြည့်တင်းလာရှင်နေဘွဲ့မှာမြောက်ပိုင်းမဟာမင်းကြီးနောက်3ဘွဲ့နဲ့စီရေးနိုင်ငံရေးအုပ်ချုပ်ရေးတို့မှာဥပပေါင်းဆောင်ရွက်နေတယ်လို့အန်ယူဂျီဒူးနိုင်ငံတိုင်းဝန်ကြီးဦးစောဦးမိုးစောဦးကဖိတ်တားခဲ့တာလည်းရှိတယ်2024 February မှာကိုကံအပွဲကလုပ်တဲ့ဒီနေမြေတွေရလို့အောင်ပွဲခံတဲ့ခန္ဓာကိုဦးရင်မော်ဒီအန်ယူဂျီရဲ့ကာဝဲဝန်ကြီးဦးရင်မော်တက်ရောက်ခဲ့တာလည်းရှိတယ်အဲ့ဒါကတော့အန်ယူဂျီနဲ့ဒါရောက်ပိုင်းမှာပဲအဲ့၃ပွဲဆက်ဆက်ပေါ့နော်အခုကအာကိုကံကအန်ယူဂျီနဲ့အဆက်ဆက်မလုပ်ဘူးဆိုတဲ့အခါကျတော့အဲ့ဒီလိုမျိုးဟာတွေကိုသူရှောင်ရမယ့်အနေအထားဖြစ်တာပေါ့ပြောရရင်တရုတ်ကတော့အန်ယူဂျီသူ့ရဲ့ဩဇာကံတက်တဲ့သူ့ရဲ့ရုပ်သေးဖြစ်စေခြင်းအန်ယူဂျီကအနေအထားကတော့သူကတရုတ်ကောအနောက်အုပ်စုကိုဆက်ဆံမယ်ဆိုတဲ့မူဝါဒဒါကတော့ဒါဒီမူဝါဒကိုတရုတ်ကသိမ့်မကြိုက်တကယ်တော့ဒီမူဝါဒကပဲမလိုက်ဘူးဟာပြောရရင်မြမရဲ့ဘူဟာကအခုမှမဟုတ်ဘူးဦးနုလက်ထက်တောင်ဆန်းစုကြည်လက်ထက်အရတားဆိုးရတွေကြင့်ကြံတဲ့ဘူဟာတာနော်ဟိုဦးနေဝင်းတို့ဦးတန်းရွှေတို့ဟလာအာမင်းအောင်လိုင်းတို့ကြတော့မှစစ်အုပ်ချုပ်ရေးတွေကြတော့မှကပြောင်းဦးဒီကပောင်းစံတွေဖြစ်ပြီးတော့ဩအထီးကျဘူဟာတာဖြစ်လိုက်တရုတ်မျောဘူဟာတာဖြစ်လိုက်ဒါအခုနောက်ဆုံးမင်းအောင်လိုင်းကြတော့ရုရှားမျောဘူဟာတာဖြစ် MNDA အကြီးညာချက်နဲ့ပတ်သက်ပြီးတော့ပမာဒီမိုကရက်တချို့အက်တီဗစ်စ်တချို့ဝေဖန်ကြတာရှိတာเนาะအာဒါအာ MND ကအန်ယူဂျီနဲ့ပူပေါင်းဆောင်ရွက်မှုရှိဘူးအဲတချို့ကဝေဖန်တာအန်ယူဂျီကိုဝေဖန်တာရှိတယ်တချို့ကဟို MND ကိုဝေဖန်တာရှိတယ်သို့တော်လည်းပဲမူအဖြစ်ပြောလို့ပြောရမယ်ဆိုရင်ကျွန်တော်အမြင်တော့ကိုကန်ကသူ့ data သူ့တိုက်ပြီးတော့တခြား data မတိုက်တာကိုမကြိုက်ရင်လာရှိနေမှာပေါ့ဒါပေမဲ့သွားပြီးတော့အပြစ်ပေါ်လို့မရဘူးလေနောက်သူ့မှာလည်းသူ့အကန့်အသတ်နဲ့သူအာစိတ်ကူးရင်တဲ့ပုံစံကြီး Federal တပ်ပုံစံကြီးနဲ့အကုန်လုံးပေါင်းအကုန်လုံးတိုက်ဆိုတာတော့ကျွန်တော်တို့ဒီနေ့လက်တွေ့ပေးထားချက်တွေနဲ့ကင်းကွာလွန်အားကြီးတယ်လို့ပဲမြင်ပါအဲ့ဒီတော့ဗမာဒေတာဗမာ PDF တွေတာဝန်ရှိတယ် PDF တွေစစ်တပ်တန်းညှူနေတာနော်လက်နက်ခဲယံပြီးကြောင်းအဆက်မပြတ်ရရေးတာဒါအိယာတွေအိယာဝတွေဆိုတော့ဟောအာမကောင်းပေါ့နော်ဟိုအဲ့လောက်တော့လည်းအနေထားမရောက်ဘူးဒါမဲ့အခုလက်ရှိအတိုင်းနာတခုတည်းအိယာဝတွေနဲ့တွဲပြီးတော့တိုက်ခဲတဲ့အာအကျိုးကျေးဇူးပေါ့နော်အတွေ့အကြုံတွေရလာတယ်နောက်လက်နက်ရရှိမှုကလည်းအဲမနှဲပါဘူးအဲ့ဒီအနေထားရရှိတော့ပြောမယ်ဆိုရင်တစ်ဖက်မှာကိုဘကိုစုစည်းမှုနဲ့မာဒေတာရဲ့အာနဲ့ချက်ကစူးစီးမှုနေတာအဖွဲ့စည်းတွေများလွန်းတာအညာဒေတာဆိုရင်ဒါအဖွဲ့စည်းတွေအေးများပြီးတော့သူဟိုသူတလူနာတမင်းပုံစံမျိုးတချို့ဒေတာတွေမှာရောက်တာဒါအာနဲ့ချက်နော်ဒါတွေကိုပြင်ပြီးတော့စူးစီးမှုအားကောင်းလာရင်အဲကိုယ့်ရဲ့ပါဝါတက်လာဒါပေမဲ့အခုလောလောဆယ်မှာတော့အာကြီးကြီးတဲ့တန်ကြောင့်ဘယ်ဘက်ကမှစစ်စင်ကြီးမလုံနိုင်ဘူးဒါသဘာဝအတားစီးတန်ခံနေရတာပေါ့နော်အန်ယူဂျီရဲ့နိုင်ငံရေးတိုက်ခါထိခိုက်မလားဆိုတော့ဝေဖန်သူတွေအတွက်ကတော့ဒါမတိုင်ခင်ကလည်းရှိနေတာပဲဗမာနိုင်ငံကြီးကတိုင်းသားဒေသတွေတည်းပြိုင်ဆိုင်မှုပုံများတယ်အဲ့တော့ဝေဖန်မှုเนี่ยဘယ်တော့အခါမှပြင်းမှာမဟုတ်အန်ယူဂျီအတွက်ကတော့သူကစစ်နိုင်ရရင်မြန်မာပိုလာမယ်ဘာဂိန်းနင်းပါဝါပို့ပြီးတော့ကြီးနိုင်တယ်သူနယ်လို့ပြောလို့ရှိရင်ဒါအချုပ်မှုနယ်ပေါ် territorial နဲ့ပြောလို့ရှိရင်သူကဗမာဒေသတိုင်းဒေသကြီးတွေကဒါသူ့ရဲ့အဲအဓိကပဲမန္တလေးစကိုင်းမကွေးနေပြီးတော့စားတာမျိုးတွေပေါ့နော်အဲ့ဒီတော့အဲ့ဒီဒေသတွေကိုတိုင်းနိုင်ရင်ပါဝါတက်မယ်လောလောဆယ်မှာတော့ရုံးကံမှုကြီးနေတော့မယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျာဟ
ဟုတ်ကဲ့ဆရာအခုအချိန်ဒီလဲကြုံနေပြီဖြစ်တဲ့အတွက်ဒီတစ်ပတ် editorial talk အစီအစဉ်ကိုဒီမှာပဲရန်နာလိုက်ချင်ပါတယ်ရှင်ပေါင်းဆွေးနွေးပေးတဲ့ကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျ အခုဆက်လက်ပြီးတော့ BNI ငါစီစဉ်တင်ဆက်တဲ့တာနာဒေတာတွေတဲ့ကတရင်တွေတာနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနှားဆင်ရပါမယ်ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းဒေသဒေသတွေကသတင်းတွေတိုင်းဒေသတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.8 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်တန်တွဲမြို့နယ်တဲ့စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တစ်ယောက်အပါအဝင်၃ယောက်သေဆုံးခဲ့ပါတယ်။ KNU ကရဲအမျိုးသားအစီယုံကောတူးလေအုပ်ချုပ်နယ်မြေတောင်ငူခရိုင်နဲ့ညောင်လေးပင်ခရိုင်တို့မှာမိုးတီးထန်စွာရွာသွန်းပြီးရေတာတမန်ကျိုးသွားတဲ့အတွက်လူ9ယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်အမျိုးသားအဖွဲ့ချုပ် ULAAA ကရခိုင်ပြည်ရဲကိုပြင်ပကတင်သွင်းလာတဲ့အရက်ဘီယာဝိုင်းတွေကိုပိတ်ပင်လိုက်တဲ့အကြောင်းသတင်းပေးပို့မကြခင်မှာကောက်ယူဖို့ပြင်ဆင်နေတဲ့တကောင်စီရင်ကောက်ယူမှုမှာအရင်ကလူမျိုးနာမည်နဲ့ဆိုပြီးကောက်ယူခဲ့တဲ့အစားအိမ်မှာအများသုံးတဲ့ဘာသာစကားဆိုပြီးပြောင်းလဲကောက်ယူဖို့စီစဉ်နေတဲ့အပေါ်နိုင်ငံရေးပါတီတွေကဘာကြောင့်စိတ်ပူနေကြတယ်လဲဆိုတာနဲ့လက်နဲ့ချီကြလာပြီဖြစ်တဲ့ဆက်သုံးစီရှာပါမှုအခြေအနေကဘလို့ရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရခိုင်ပြည်တန်တွဲမြို့နယ်ပေါက်တူးကျေးရွာကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တအုပ်အပါဝင်၃ဦးသေဆုံးပြီး၃ဦးပြင်းထန်ဒဏ်ရာရှိသွားတယ်လို့သိရပါတယ်။ပေါက်တူးကျေးရွာကိုစက်တင်ဘာ22ရက်နေ့မနေ့ကနာနဲ့17နှစ်အချိန်ခန့်မှာတိုက်ပွဲမဖြစ်ပေမဲ့စစ်ကောင်စီတပ်ကဂျက်ဖိုင်တာနဲ့ပေါင်900ဘုံကျဲချတိုက်ခိုက်ခဲ့တာပါ။သေဆုံးသွားသူတွေဟာမိသားစုတစ်ခုတည်းဖြစ်ကြပါတယ်။တန်ရာရှိသူတွေဈေးကူတမှုခံယူနေပေမဲ့လဲလို့လဲစားဖြစ်တဲ့အတွက်ဈေးကူတစိမ့်နဲ့စာဝတ်နေရေးအကူအညီလိုအပ်နေပါတယ်။KNU ကရဲမျိုးသားအစီယုံကော်တူးလေအုပ်ချုပ်နယ်မြေတောင်ငူခရိုင်နဲ့ညောင်လေးပင်ခရိုင်တို့မှာမိုးတီးထန်စွာရွာသွန်းပြီးတော့ရေတာတမန်ကျိုးသွားတဲ့အတွက်လူ9ယောက်သေဆုံးသွားတယ်လို့ဒေသခံ3သိန်းကျော်ရေဘေးသင်းခဲ့ရတယ်လို့ KNU ကမနေ့ကထုတ်ပြန်ပါတယ်ကော်တူးလေအုပ်ချုပ်နယ်မြေတောင်ငူခရိုင်ကရွာတွေနဲ့ညောင်လေးပင်ခရိုင်ထဲမှာရှိတဲ့မြို့နယ်3မြို့နယ်မှာစက်တင်ဘာလ10ရက်နေ့ကစလို့မိုးကြီးရေရှမ်းတာစေတာတမန်ကျိုးပြတ်ခဲ့တာတွေကြောင့်ရွာပေါင်း364ရွာရေနစ်မြုပ်ခဲ့ပြီးရေဘေးသင်ပြည်သူတွေကလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်နယ်တံဖြူစဲမြို့နယ်ကြက်ခမီမြို့မှာဝန်ပြဝန်လျှော်ယောဂါဆက်လက်ဖြစ်ပွားနေပြီးရေလုတ်သားအပြင်မြို့ခံတွေပါကူးဆက်မှုဖြစ်ပွားနေပါတယ်။စက်တင်ဘာလပထမပတ်အတွင်းမှာပဲကြက်ခမီပြည်နယ်ပြင်ငါးဖမ်းနေတဲ့ဆက်လီနဲ့ကြားဖောင်ငါးဖမ်းလုတ်သားတွေဝန်ပြဝန်လျှော်ယောဂါစတင်ဖြစ်ပွားခဲ့ပြီးသေဆုံးသူ6ဦးအထိရှိလာခဲ့ပါတယ်။လက်ရှိထပ်တိုးသေဆုံးမှုတွေမရှိပေမဲ့မြေပြင်မှာတော့ကူးဆက်မှုတွေခံရပြီးကြက်ခမီဆေးရုံမှာဆေးကူးသခံရသူရာကနန်းအထိရှိလာနေတယ်လို့ကူညီကစေရေးလုံနေကြတူတွေကပြောပါတယ်ချင်းပြည်နယ်လောက်တူနယ်ဒေသမြစ်ချောင်းတွေထဲမှာတော့ငါးမျိုးငါးသားပေါက်ကာလမှာငါးဖန်းနာမလုပ်ဖို့တားမြစ်ထားပြီးကျူးလွန်သူတွေကိုတော့ကြက်သသိန်းထက်မနည်းတဲ့ငွေဒဏ်အပါအဝင်တီစဲဥပဒေတွေနဲ့အရေးယူသွားမယ်လို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကကြေညာထားပါတယ်ငရစ်တက်ကာလအတွင်းငရစ်တက်ငါးတွေကိုနီလန်းအမျိုးမျိုးနဲ့တိမ့်ကျုံတာဖမ်းယူတာတွေကိုမလုပ်ကြဘူးနဲ့ငါးမျိုးတွေတားပေါက်ကာလဖြစ်တာကြောင့်စက်တင်ဘာလ20ရက်နေ့ကနေနိုဝင်ဘာလ30ရက်နေ့လောက်အထိမြေချောင်းတွေထဲမှာငါးဖမ်းလုပ်ငန်းတွေကိုမလုပ်ကြဖို့တားမြစ်ပိတ်ပင်လိုက်ကြောင်းလောက်တူနဲ့ဒေတာပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။စကန်တိုင်းဒေတာကြည့်အထက်ပိုင်းပမောက်မြို့နယ်မှာစက်တင်ဘာလဒုတိယပတ်အတွင်းရုတ်တရက်နှစ်အပူချိန်တွင်မြင့်တက်လာတာကြောင့်က
chong ta chong tu re ne te ji yue o re mu le ra te song da re phit paw ni le lo song san ti shi ya ba de ta pa twin ma be ni apu chin myin tet la da pa maw myu ne a naw pan ya kwet te da ga sa tin chong de chu ga chong ta chong tu re mu le ra phit paw khe bi te ji yue o de chu le ong naw twi jo pyet te phit ya myu re phit paw la khe da ba chama ye se pe khan nei nge ta shi de pa maw myu ne ji let twin ma te ji yue o re ha chama ye thi khai mu re po mo phit la ni ba de နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလောရီကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ကိုပြည်ပကနေတင်သွင်းဝင်ရောက်နေတဲ့နိုင်ငံခြားထုတ်အရက်တွေနဲ့ပြည်မထုတ်အရက်ဘီယာဝိုင်းတွေအပါအဝင်ရစ်မျိုးကုန်မှန်သမျှကိုတင်သွင်းခွင့်မပြုတော့ဘူးလို့ရခိုင်မျိုးသားအဖွဲ့ချုပ် ULAAA ကအမိန့်ထုတ်ပြန်လိုက်ပါတယ်။ရခိုင်ဒေသကလူတွေအရက်မတော့ရတော့ဘူးလားဘလို့ဖြစ်မလဲဆိုတာကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်။စက်တင်ဘာလ19ရက်နေ့ကစတင်ပြီးကန့်သတ်တားဆီးလိုက်တာဖြစ်တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ရဲ့ဗဟိုဌာနရုံးချုပ်အတွင်းဝန်ယုံကစက်တင်ဘာလ19ရက်နေ့နေ့စဉ်နဲ့ထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီထုတ်ပြန်ချက်အမိန့်ကြေညာစာကိုရခိုင်ဒေသရဲ့ပြင်ပကနေရင်းမျိုးကုန်စည်တွေတင်သွင်းနေကြတဲ့လုပ်ငန်းရှင်ကုန်သေးတွေကိုယ်စားလှယ်ယူထားကြသူတွေလက်လီလက်ကရောင်းချနေကြတဲ့စီးပွားရေးလုပ်ငန်းရှင်တွေသိရှိနားလည်စေဖို့နဲ့လိုင်းနာဆောင်ရွက်ကြဖို့ကိုလည်းသက်ဆိုင်ရာဒေသနိုင်ငံရေးအုပ်ချုပ်ရေးဌာနတာဝန်ရှိသူတွေကစနစ်တကျကြီးကြပ်ရမယ်လို့အမိစာမှာဖော်ပြပါရယ်ရခိုင်မှာလက်ရှိရှိနေတဲ့နိုင်ငံခြားနဲ့ပြည်မထုတ်အရက်ဘီယာဝိုင်းအပါအဝင်ရေမျိုးကုန်မှန်သမျှကိုလည်းဒီအမိန့်ကြေညာစာထုတ်ပြန်တဲ့နေ့ကစပြီး၃လအတွင်းအပိသက်ကုန်အောင်ရောင်းချရမယ်လို့ဒီအမိဟာရခိုင်ပြည်ကိုစစ်ကောင်စီကအရက်နဲ့ပြီးရတင်သွင်းပြီးဝင်ငွေရရှိတာကိုရပ်တန့်ဖို့နဲ့တော်လန်ရေးကာလအတွင်းကန့်သက်တားဆီးထားတဲ့ရင်းမျိုးကုန်စည်တွေကိုထပ်မံတင်သွင်းခြင်းလုံးဝမပြုလုပ်ရတဲ့အပြင်ထပ်မံတင်သွင်းခြင်းပြုလုပ်လို့ရှိရင်ထိရောက်တဲ့အရေးယူမှုတွေကိုခံရမယ်လို့လည်းဖော်ပြပါရယ်ရခိုင်ကရင်းမျိုးကုန်ရောင်းချနေသူအမျိုးသမီးတယောက်ကလည်းသူတို့ကို ULA တာဝန်ရှိသူတွေကစက်တင်ဘာလ20ရက်နေ့မှာခေါ်ယူပြီးအခုကိစ္စကိုရှင်းပြပြောဆိုတယ်လို့နရီစရာကိုပြောပါရယ်ဆုံးနိုင်တာမူးဆိုစားတော့ကားတယ်ဆော့ဖလီဆိုပြီးစကင်းဝါတော့ကစကင်းဖုံးလိုက်စစ်စကင်းထုတ်ထုတ်ဆိုတော့ကတော့လိုင်းနာဆိုတော့အကောင့်ပါလေချီတော့ဒီစီကိုအကောင့် round 4တော့ကိုမာလို့ကပေါ့ပါပါမယ်ပေါ့ပါတယ်ဆိုတော့ကလာမခင်တယ်ဆိုပေါ့ပါမယ်ညီကမာလို့တော့ဆုံးချုံနိုင်တာထိုချက်ဒီဆော့ဆိုစားတော့ကတိုင်းနိုင်ဆိုတော့မာလို့တော့သူဘက်ကရောက်စီပက်သွားပေါ့တော့လေမာလို့ဘက်က complaint ကတခုလေးမရှိပါအခုလိုနိုင်ငံခြားထုံးနဲ့ပြည်မထုတ်အရက်ဘီယာတွေကိုရခိုင်ပြည်မှာတွင်တွင်ကြီးကြီးအသုံးပြုနေတာဟာကိုရခိုင်ပြည်တဲကငွေကြေးတွေပြည်မဘက်ကိုစီးဆင်းသွားသလိုစစ်ကောင်စီကိုလည်းအထောက်အကူပြုရာရောက်နေတာကြောင့်အခုလိုတားဆီးပိတ်ပင်တာကောင်းတယ်လို့ရခိုင်နိုင်ငံရေးလေးလာသုံးသက်သူဥဖေတန်းကပြောပါရယ်။ရခိုင်ပြည်ရဲ့စီးပွားရေးကြာချိန်မှာအမျိုးအဖွဲ့အရက်တွေသောက်သမှုပြီးကကြာခါရိုးမလားအမျိုးအဖွဲ့ဝင်လာရဲ့အရက်တွေကလည်းဘာပြောမဟုတ်ခင်နေဆောအရက်တွေပေါ့ညင်းအရက်တွေကိုအော်ပြည်ကြီးကတောက်တုံးနေပေါ်လေတော့ဟိုဒီဒီမျိုးကတော့မင်းတဲ့နေရတဲ့တကောင်းပါအဲနောက်ပြီးတော့ရန်ဟာတိကိုကိုဘောဝေတုံးလေးဆရာပဲကိုရခိုင်ပြည်ကငွေကြီးကြီးပြင်ကားဖက်ကိုစီးဆင်းလာပါအာတမီးကားဖက်ဆိုင်ကောင်စီကိုအထောက်ပြရလေကြာဆိုင်ကောင်စီရဲ့ရန်အထူးမှာအာဥပင်နဲ့ဆိုင်ပြရတိလေးပါရအဲ့ဒီလေးပါရရန်ပိုင်ကိစ္စလေးတခါတော့နောက်ပြီးတော့ကိုပြည်ကထုတ်တယ်အဲ့ဒီကိုအဒီကအရေးသေးမိမိအဆက်သက်မိမိဖိတ်လာဖို့ကြိုးစားလို့ရပါ ULA ကအခုလိုကန့်သက်တားဆီးလိုက်မှုဟာရခိုင်ဒေသထွက်အရက်တွေကိုအရေးသွေးအဆင့်တန်းမီထုတ်လုပ်သုံးဆွဲနိုင်ဖို့ကိုလည်းရည်ရွယ်ရာရောက်တယ်လို့သူကဆိုပါတယ်2024ခုနှစ်မှာကောက်ယူမဲ့ဖြည့်ဆွက်တကောင်စီရင်မေးခွန်းမှာလူမျိုးနမည်အစားအဓိကပြောဆိုတဲ့ဘာသာစကားဆိုပြီးကြောင်လဲကောက်ခံသွားမယ်လို့ဆိုပါတယ်ဒီကိစ္စကိုတော့နိုင်ငံရေးတိုင်းသားပါတီတွေကဘယ်လိုမျိုးတွန့်ပြန်ထားကြပါသလဲလွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်အခုနေ့2024ခုနှစ်မှာတနင်္ဂနွေအတိုင်းသားနဲ့
ောက်ခံသွားမယ်ဖြစ်စွတ်တကောင်စီမိကောမှာလူမျိုးအမည်အစားအိန္ဒိယဒိကပြောဆိုတဲ့ဘာသာစကားလို့လက်တွေ့အတောင်ပြုမယ်ဆိုပါကလက်မခံနိုင်ကြောင်းကိုစစ်ကောင်စီကျင်းပတဲ့ရွေးကောက်ပွဲမှာဝေရောက်ရှင်ပြိုင်တဲ့တိုင်းရင်းသားပါတီတွေကဆိုပါတယ်အခုလိုပြောင်းလဲတောင်းနှောင်းလိုက်တာဟာတိုင်းရင်းသားလူမျိုးတွေရဲ့လူဦးရေစင်းကိုရောနေလာစေဖို့လောက်ဆောင်နေသူဖြစ်တဲ့ပြင်ပမာစကားပြောတဲ့တိုင်းရင်းသားလူမျိုးတွေရဲ့စမ်းမြစ်ကိုဖျက်ခွေသွားဖို့စီစဉ်စာရောက်နေတယ်လို့ဖြစ်တယ်လို့မွန်တတရဲ့ပါတီဝင်တူကဆိုပါတယ်လူမျိုးနဲ့ရပါဆိုရင်မွန်လူမျိုးဖြစ်ရင်ဖြစ်မယ်ပမာလူမျိုးဖြစ်ရင်ဖြစ်မယ်မွန်ပမာဖြစ်ရင်လည်းဖြစ်မယ်ဒါအရင်ကတည်းကသုံးဆွဲလာခဲ့တဲ့ပုံစံပေါ့အခုအိမ်တွင်ပြောဆိုတဲ့ဘာသာစကားလို့ပြောင်းလဲသုံးဆွဲလိုက်တဲ့ဆိုတာသူတို့ရဲ့ပမာလူမျိုးအကျင့်ဖြန့်လာတဲ့သဘောလို့ကျွန်တော်မြင်တယ်ဘာလို့လဲဆိုတော့အခုနောက်ပိုင်းမွန်လူမျိုးတော်တော်များများလည်းရောမှာပဲဖြစ်ဖြစ်မြို့ပေါ်မှာပဲဖြစ်ဖြစ်ပမာစကားဟုတ်ပဲပြောကြတာများလဲဆိုတော့သူတို့ကတိုင်းသားလူမျိုးစုတွေကိုပမာလူမျိုးလို့ပဲပြောင်းလဲခေါ်စီစဉ်ကြတာလားသူတို့ရည်ရွယ်ချက်လည်းရှိတာပေါ့ဘယ်လိုကြောင့်လဲဖြစ်ဖြစ်အခုလှုပ်လိုက်တာတော့မဖြစ်သင့်ဘူးကျွန်တော်ကတော့မူလပုံစံအတိုင်းလူမျိုးနေရာမှာလူမျိုးပဲပစ်ထားစီစဉ်တယ်မွန်လူမျိုးပြင်အခြားသောတိုင်းရင်းသားလူမျိုးတွေလည်းလက်မခံနိုင်ကြောင်းကိုတိုင်းရင်းသားပါတီဝင်နဲ့စားပေးလှူရှားသူတို့ပူပေါင်းပြီးတော့စားချင်ကောက်ကွက်တဲ့အခြေအနေအကြီးကိုရှိလာနိုင်ကြောင်းဆက်လက်ပြောပြထားပါတယ်။စစ်ကောင်စီကနေလက်ရှိအချိန်ထိနိုင်ငံရေးပါတီတွေကိုရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့တရားဝင်ပြောဆိုလာတာမရှိတဲ့အတွက်လူဦးရေစီးမှာအပြောင်းလဲလောက်လာမယ်ဆိုပါကစဉ်းစားစရာဖြစ်လာမယ်လို့ပြည်အမျိုးသားဒီမိုကရက်တစ်ပါတီအကူအညီမအောင်ပြည်စိုးကအခုလိုဆိုပါတယ်။အဲ့ဒါတကယ်ပြဿနာပေါ့အဲ့ဒါဆိုလို့ရှိရင်တော့အဲ့လိုတော့မဖြစ်သင့်ဘူးပေါ့ကွယ်။ဒါပို့ပြီးတော့ဟိုတိုင်းပေါ့ပို့ပြီးတော့ဟိုမဟာလူမျိုးကြီးဝါးကျင့်ဆုံးပြီးတော့တိုင်းသားတွေပေါ့ဝါးမျိုးသွားမယ်ဆိုတဲ့သဘောမျိုးယူဆလို့ရတာပေါ့။အဲ့ဒါလုံးမယ်ဆိုလို့ရှိရင်ပေါ့လေ။အဲကျွန်တော်တို့ဒါတော့ကြည့်အောင်မလဲကျွန်တော်တို့ဒီမှာတော့ဘာမှတရားဝင်မလာသေးဘူး။ကျွန်တော်တို့ဖိတ်ပေါ်တယ်ကျွန်တော်တို့ပူပေါင်းပါဝင်ဆောင်ရွက်ပါပါညာဆိုတာလည်းဘာမှပြောလာတာမရှိဘူး။ရှိသေးသည်အတွက်ခင်ဗျာနော်ပြောင်းလာခါကျရင်တော့ကျွန်တော်တို့ပြန်စဉ်းစားမှာပေါ့ဒါကတော့ပြီးခဲ့တဲ့2014ခုနှစ်တကောင်စီရင်ကောက်ခါမှုမှာမေကိုပေါင်း20ခုကိုဖြည့်ဆို့ရပြီးအခုနှစ်2024ခုနှစ်အတွက်ကမေကိုပေါင်း25ခုထိထုတ်လာခဲ့ပါတယ်အဲ့ဒီထဲမှာကလူမျိုးလို့ဖြည့်ဆို့ရမယ့်နေရာမှာအိန္ဒိယပြောဆိုတဲ့ဘာသာစကားလို့ပြောင်းလဲလိုက်တဲ့ပြင်တခင်ရွှေ့ပြောင်းတော်လာမှုအခြေအနေမှာလည်းပြည်တွင်းပြည်ပလို့သတ်မှတ်လိုက်ပြီးတော့မွေးစည်းရှိမရှိကိုပါထပ်တိုးထားတယ်လို့ထောက်ပြန်ထားတဲ့စာရွက်အရာသိရပါတယ်ရှင်။မွန်ပြည်နယ်အပါအဝင်မြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့မြို့နယ်အများစုမှာ73စီပြက်လက်ပြီးလူတလောက်ဝယ်ယူလို့မရတဲ့ပြဿနာတွေကိုအချိန်နှစ်လနီးပါးကြာတဲ့အထိစစ်ကောင်စီအနေနဲ့မဖြေရှင်းနိုင်သေးဘူးလို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။အသေးစိတ်ကိုတော့အေမီဇန်ကစူးစီးထားပါတယ်။ရန်ကုန်နဲ့မင်းသမီးမှာရှိတဲ့73စီရောင်းဆိုင်ချို့မှာတော့ပြီးခဲ့တဲ့စက်တင်ဘာ20ရက်နေ့ကစတင်က73စီရှားပါပြက်လက်လို့တန်းစီပြီးဝယ်ယူရတဲ့အခြေအနေတွေပြန်ရောက်နေပြီလို့ဒေသခံတွေကဆိုပါတယ်။မူပီနယ်နဲ့ဒေသတွင်းမှာပြီးခဲ့တဲ့ဩဂလပထမပတ်အတွင်းကစတင်ပြီးလူသုံးများတဲ့ဓာတ်စီမျိုးစား Octane 95နဲ့92စီတွေဖြင့်ဒီဇယ်မျိုးစား Premium ဒီဇယ်နဲ့ရိုးရိုးဒီဇယ်တွေကစလက်ရှိချိန်ထိဝယ်ယူရခက်ခဲနေစေဖြစ်ပါတယ်။ဒါအပြင်လက်ရှိချိန်ထိ73စီဆိုင်တွေမှာ73စီတွေကိုချိန်ကြာမြင့်စွာတန်းစီဝယ်ယူရတာတန်းစီဝယ်ယူရပေမဲ့လိုသလောက်ရောင်းချမပေးတာတွေပြင်လိုရင်းတဲ့73စီမျိုးစားတွေကိုဝယ်ယူလို့မရတဲ့အခြေအနေကိုဒေသခံပြည်သူတွေရင်ဆိုင်နေရတာလည်းဖြစ်ပါတယ်။တန်းစီလို့နိုင်ငံလေးကလည်းတော့ဆောင်းတယ်။ဒါကြတဲ့နိုင်ငံတော့ဆောင်း။အားလုံးလည်းတော့ဆိုင်ရတော့ငါတော့ဘာလို့မရောက်ဘူး။ဘယ်တော့ချိန်ပြေဦးမှာ။ချိန်ရတယ်ဆိုရင်ဒီခဏခဏလေးတော့ပြေရတယ်။ဒါကြရင်တော့တောင်းတော့မှပြေရတယ်။စီဘာရေးပညာရှင်တူကတော့အခုလို73စီမကြခဏပြတ်တောက်မှုတွေဖြစ်ပေါ်ရတာဟာစစ်ကောင်စီက73စီဈေးနှုန်းကိုထိန်းချုပ်ထားတဲ့အပြင်ဒေါ်လာဈေးနဲ့တင်သွင်းနေရသူတွေကိုသူတို့သတ်မှတ်တဲ့ဈေးနဲ့ရောင်းခိုင်းတာကြောင့်မရောင်းကြတာဖြစ်သလို73စီပြတ်လတ်မှုမရှိအောင်73စီဈေးကွက်ကိုလွှတ်ပေးတဲ့လို့ပြောပါတယ်။အမှန်လို့အမှန်ဟာဒီဈေးကွက်စီဘာရေးသွားနေဈေးကွက်ကိုလွှတ်ပေးလိုက်ပေါ့။သူတို့ဟောပြမှာပဲ။အဲအစင်းပြည့်ရဲ့ဈေးနဲ့ရောင်းမှာပဲ။အပြင်မှာဒါအဲ့ရဲ့ effect ကတော့ inflation တက်မှာပေါ့ inflation ရှိပြီဒါပေမဲ့အခုရရှိနေရပဲအခုကဟို73ဒီပြတ်ပြီးတော့ transport cost တွေတက်လို့ဖြစ်တယ်သူတို့လွှတ်ပြလို့ရှင်73စီဈေးတက်လို့ inflation ဖြစ်တယ် inflation ကဖြစ်မှာပဲဒါပေမဲ့ဟိုပါပေါ့ different perception အရင်ဖြစ်မှာပေါ့သူတို့အမှားတော့သူတို့ဒီသူတို့ဒုက္ခမရောက်စေချင်73စီဈေးကွက်ကိုလွှတ်ပြနေတယ်
และสิ่งที่ตาดูมาโรสตงสีเวียร์เรียกเขาเข้าเจ้าแต่ผู้ส่งยี่สิ่งดีมีแต่ลาดูเยสเซมีมันแม่เนี่ยเป็นสตงสีบ้าเวียร์ลูมีอะไรเจ้าเอสเซมีลงเงินหรือบ้าเอพี่ว่ามันเล็บหน่อยหนอวูรุตีอะไรสิ่งของสิ่งข้างมุมบีเนวุ่นยิ่งจุกการ์โรมุมบีเนมาสตงสีลูเอเช่มาทริดเดนต้องต้องนัดทางโจลูเอตาเจ้าสตงสีมาทริดเดนต้องต้องต้องทางเตรียมเตรียมพิมพ์ไปด้วยเมลูปีเกเรดิสิมาลาดูมาพิโอสุเกบีเม และสิ่งที่สตงสีพิจารณาไปเลยจะไม่ใช่ดีบ้างอะคุณน่าเสียงเกียร์ละการอ่ะพี่นายรีดิโอเย่เนื้อเสียงแต่เนื้อซีเซมเป็นเช่นไรที่ซีเซงของเราเนื้อเสียงยามาสนอเจนยากคนนายสังอาเมริกันเองคนนายแควที่สังอาเมริกาทั่วเรื่องตัวมาเป็นไรน่าเสียงไปจากเรื่องจีจูเตมาเรื่อง ตอนนี้ดีดารีเรก้าเทรนด์นี้ตอนนี้เรียสิ่งหนึ่งก็สิ่งที่สัตว์ทะเลพิจารณาวิดีโอก็น่าสนใจจ้าล่ะบ้างจะมาลองมีสิมาวิดีโอการทดลองนี้เทรนด์สิ่งหนึ่งเทรนด์สามารีสัตว์มีเงี้ยชัดเจนเป็นแบบที่ต่อต้านเช่นนี้เนี่ยวิวันจันทร์ชัดเจนยิ่งพูดเบี้ยวเช่นนี้จะอย่างไรกูวันนี้เอฟเฟกต์ Facebook Page เนี่ยMessenger เนี่ยดูมีสิมาวิดีโอสามารถเชื่อเทเลกราม Group ก็สามารถตามไปปนันจ้าว่าเลย ตอนนี้หนูเอวิบันจะดูจัดดีกว่าจู่ๆว่าเรื่องมิซิมาวิดีโอเยอะที่กินยาด้วยซีซั่งอะไรที่เราป่าวเองยามานั่งดูนั่งน้าป้องเสียหน้าเชื่อพิการนี้กินไว้บีก็เส้นน้ำปลาจะมาชนะว่าจีโร่มิซิมาวิดีโอคอยตามรีการสุดดังเหตุการณ์ปุ่นอะไรป่าวเองยามาบีดูเรื่องดูยาดีเนี่ยมิซิมาวิดีโอเป็นเพียบป่าวเองน่าสนใจจัดดูอารมณ์จะมาจับว่าจีเช่น